မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရစေ။မြစိမရေဒီယိုဟာမြမပြည်သူများအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းသုံးမှတ်ကဟက်စကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။ရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကြမှာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်။မတ်လ12ရက်တနင်္ဂနွေနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမရွှေနွယ်ပါ။ဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့ဖားကတ်မှာ KIA နဲ့ PDF တပ်ဖွဲ့ဝင်၄ဦးကိုစစ်ကောင်စီဘက်ကဖမ်းဆီးလိုက်တဲ့သတင်းနဲ့အတူမင်္ဂလာခန္ဓာပြုလုပ်နေစဉ်စကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ခလင်းငယ်တဦးသေဆုံးပြီး၈ဦးကျော်ဒဏ်ရာရရှိခဲ့ရဆိုတဲ့သတင်းပါဝင်တခြားစိတ်ဝင်စားပွဲပြည်ရင်းသတင်းတွေနဲ့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုနားဆင်ကြမှာပါ။အဲဒီနောက်မှာတော့တပတ်အတွင်းစီးပွားရေးသတင်းတွေကိုနားဆင်ရပါမယ်။သတင်းတွေပြီးမှာတော့အာဏာသိမ်းပြီးနောက်ပိုင်းလုံခြုံမှုမရှိတော့တဲ့ပြည်သူတွေရဲ့ဘဝကိုတင်ဆက်ပေးထားတဲ့အစီအစဉ်ကိုလည်းနားဆင်ကြမှာဖြစ်ပါတယ်။နောက်ဆုံးမှာတော့တိုင်းသားတွေရဲ့တန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ဖားကတ်မှာ KIA နဲ့ PDF တပ်ဖွဲ့ဝင်၄ဦးကိုစစ်ကောင်စီဘက်ကဖမ်းဆီးလိုက်ပါတယ်။ဖားကတ်မြို့နယ်မှာကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်ဖွဲ့ဝင်၄ဦးနဲ့အရက်သားပြည်သူ၅ဦးထက်မနည်းကိုစစ်ကောင်စီကဖမ်းဆီးသွားတယ်လို့ဒေသခံတွေကဆိုပါတယ်။မတ်လ17ရက်နေ့လေကဖားကတ်မြို့နယ်ဖားပြင်ကျွေးရမှာကချင်ရိုးရာယဉ်ကျေးမှုရုံမှာအစည်းအဝေးပြုလုပ်နေစဉ်စစ်ကောင်စီတပ်သားတွေရောက်ရှိလာပြီးပိတ်ဆို့ဖမ်းဆီးသွားတာလို့ဖားကတ်ဒေသခံအမျိုးသားတူကမျိုးစိမကိုပြောပါတယ်။ဖားပြင်ကျွေးရကချင်ရိုးရာယဉ်ကျေးမှုရုံကိုစစ်ကောင်စီတပ်သားတွေကကားလေးစီးနဲ့တနက်ပြစ်ဖောက်ဝင်ရောက်လာပြီးအစည်းအဝေးလုပ်နေသူတွေအပြင်ရုံးဆောင်အမျိုးသားကိုလည်းဖမ်းခေါ်သွားတယ်လို့သတင်းရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဖားပြင်ကျွေးရကချင်ရိုးရာယဉ်ကျေးမှုခြံဝင်းထဲမှာရှိတဲ့ Land Cruiser ကားအဖြူရောင်တစ်စီး၊ Kluger ကားအနက်ရောင်တစ်စီးနဲ့ Wish အဖြူရောင်တစ်စီးကိုလည်းသိမ်းယူသွားတယ်လို့သိရပါတယ်။ဒါပြင်ဖားပြင်ကျွေးရအပါဝင်ဖားကတ်မြို့ပေါ်ရက်ွက်ရှိနေအိမ်တွေကိုလည်းလိုက်စစ်နေတယ်လို့ဒေသခံတွေကပြောပါတယ်။အခုရပိုင်ဖားကတ်မြို့အတွင်းစစ်ကောင်စီတပ်ကစစ်ရေးလှုပ်ရှားမှုတွေရှိနေပြီးနေရာအနက်မှာလည်းစစ်ဆေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။မင်္ဂလာခန္ဓာပြုလုပ်နေစဉ်စကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ခလင်းငယ်တဦးသေဆုံးပြီး၈ဦးကျော်ဒဏ်ရာရရှိခဲ့ပါတယ်။တနင်္သာရီတိုင်းပိတ်ခရိုင်တနင်္သာရီမြို့နယ်လက်တစ်ကြီးရွာမှာမတ်လ၁၀ရက်နေ့မနက်ပိုင်းကမင်္ဂလာအခမ်းအနားကျင်းပနေတဲ့နေရာကိုစကောင်စီတပ်ကတိုက်ပွဲဖြစ်ပွားနေတာမျိုးမရှိဘဲလက်နက်ကြီးနဲ့အကြမ်းဖက်ပစ်ခတ်တာကြောင့်ခလင်းငယ်တဦးသေဆုံးက၈ဦးကျော်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တနင်္သာရီမြို့နယ်လက်တစ်ကျေးရွာအုပ်စုမှာရှိတဲ့စမ်းတစ်ရွာဘက်ကနေလက်တစ်ရွာဘက်ကိုလက်နက်ကြီးနဲ့စစ်ကောင်စီတပ်ကအကြမ်းဖက်ပစ်ခတ်ခဲ့တာဖြစ်ပါတယ်။ရွာမှာအိမ်တွေကတိုက်ပွဲမဖြစ်ပါဘူး။မင်္ဂလာပွဲအတွက်ငွေအပ်ပွဲလုပ်နေတဲ့အချိန်မှာလက်နက်ကြီးနဲ့ပစ်လိုက်လို့ခလေးတဦးပွဲချင်းပြည်သေးဆုံးတယ်။နောက်ပြည်တက်ကြီးပိုင်းတွေလည်း၈ဦးလောက်ထိခိုက်ဒဏ်ရာရတယ်လို့လက်တစ်ကျေးရွာနေဒေသခံတို့ကပြောပါတယ်။လက်နက်ကြီးထိမှန်သေးဆုံးခဲ့တဲ့ခလေးဟာအသက်၁၀နှစ်အရွယ်မောင်ဟင်းလင်းကိုဖြစ်တယ်လို့ဆိုပါတယ်။အခုရွာတစ်ဖက်ကန်ကနီစစ်တပ်ကလက်နက်ကြီးနဲ့ပစ်လို့ရွာသူရွာသားတွေအကုန်ထွက်ပြေးနေရတယ်လို့ရွာခံတဦးကလည်းဆိုပါတယ်။လက်တစ်ကြီးရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်နေအိမ်တချို့လည်းထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်ရှင်။မတန်ဆွမ်းစီးပွားရေးလုပ်ငန်းရှင်တွေပါဝင်အသေးစားစီးပွားရေးလုပ်ငန်းရှင်တွေကိုချင်းငွေတက်တန်3နှစ်ရှိတဲ့ကာလတူချင်းငွေထုတ်ချပေးသွားမယ်လို့စစ်ကောင်စီလက်အောက်ခံလူကပြန်ဝင်ကြီးဌာနပြန်လည်ထူထောင်ရေးဦးစီးဌာနကပြောပါတယ်။မတန်ဆွမ်းသူတွေကိုအထောက်ပံ့ပေးနိုင်ဖို့အတွက်ချင်းငွေတက်တန်3နှစ်ရှိတဲ့စီးပွားရေးချင်းငွေတွေကိုအသေးစားငွေကြေးအဖွဲ့အစည်းတွေစီကိုပြန်လည်ထူထောင်ရေးဦးစီးဌာနကထုတ်ချပေးသွားမှာဖြစ်တယ်လို့သိရပါတယ်။ချင်းငွေထုတ်ပေးမဲ့အစီအစဉ်ကတော့ကာလတူချင်းငွေ3နှစ်မှာဆိုင်းငံ့ကာလ1နှစ်ပြန်ဆက်ကာလ2နှစ်နဲ့ထုတ်ချပေးသွားမှာဖြစ်တယ်လို့ဆိုပါတယ်။ကာလတူချင်းငွေမှာအတွင်းနှုန်းဘယ်လောက်လဲဆိုတာတော့မသိရသေးပါဘူး။မတန်ဆွမ်းစီးပွားရေးလုပ်ငန်းရှင်တွေကိုဦးစားပေးမယ်လို့သိရတယ်လို့ဘလောက်ကနေစပြီးချင်းငွေထုတ်ယူလို့ရတယ်ဆိုတာလည်းမသိရသေးဘူးလို့တောင်းကလပ်မျိုးနဲ့အသေးစားစီးပွားရေးလုပ်ငန်းရှင်တဦးကပြောပါတယ်။ချင်းငွေထုတ်ချရမှာငွေပမာဏရဲ့အနည်းဆုံး10ရာခိုင်နှုန်းကိုမတန်ဆွမ်းသူစီးပွားရေးလုပ်ငန်းရှင်တွေကိုဦးစားပေးထုတ်ချရမယ်လို့ဆိုပါတယ်။အဒီကာလတို့ချင်းငွေလျှောက်ထားဖို့အတွက်မတ်လ24ရက်နေ့နောက်ဆုံးထားပေးပို့နိုင်တယ်လို့လည်းသိရပါတယ်။နောက်ဆုံးရပြည်ရင်းသတင်းတွေကိုဆက်လက်နာဆင်ကြပါမယ်။
สัตว์ต้องสีต้องสวยเลยเช่นนี้ก็การแต่ไล่แม่ส่วนสัตว์ต้องสีสีนองเลยมันยังไม่ได้เพียงตัวไหนในรูสีไว้ลงเงินเชนวิกาเปลี่ยนสูไล่ไปอ่ะต้องสีมีจะลาลากูช่างชาเรนี่เนี่ยสัตว์ต้องสีต้องสวยมุกสีสีขึ้นผิวตัวไม่รู้สักครั้งสีดูเอาขึ้นสูงเงาปีกเรียบไปมาเปลี่ยนโลกเลยนัทเอาเนื้อสัตว์ต้องนัทเอาเนื้อสัตว์เลี้ยบนายเนี่ยต้องแค่มันจะงูสีมีจะเป็นจะเป็นสัญญาหนีนายสีวิมาเปลี่ยนจากเคราเปลี่ยนไป สัตว์ต้องสีสีน้องอ่ะก็มาจะเว้นสีน้องมีจันทร์เนี่ยเช่นนี้จ้ะพี่บ้ากันมาอยู่เดือนตุลาคมสีน้องจีเมียนี่ละจ้ะต้องสีมีมาละกูช่างชาเรนี่เนี่ยสัตว์ต้องสีต้องสวยมุกจันทร์ไหนเดี๋ยวเราชอบชาต้องสวยจ้าบุสักครั้งสีดูเอาขึ้นสูงเงาเปลี่ยนสูเคราเปลี่ยนไปจ้าเบี้ยกูเป็นอันเนี่ยมาสัตว์ต้องสีต้องสวยมุกเลยกูเสียวโชยไปเนี่ยหลงเงาต้องเหนื่อยจ้าบ้าสีสีขึ้นผิวตาไม่รู้เลยสูท้าวอะไรเช่น เป็นล้อมอยู่ในมาสิกองสีตะกาพ่อยิ่งเจ้าเนี่ยนี่กูมิชูพิเศษนี่บาร์เองสิกองสีตะเยทุสิเซมูเจ้าเป็นล้อมอยู่ในดวงใจปุ่นอีพี่ปวานีราต้องเบ็ดเจ้าหนีบาร์เองมาชลาสัตย์เนี่ยมันน่าสัตย์นายลูกาป้าไอ้ตายน่าสิชาวนี่คุลงนี่เลยนั่นนี่จีว่ามาชีเร่พ่อยิ่งเจ้าเนี่ยนี่ลงอาเซจูกูสิกองสีตะกามิชูพิเศษเกี่ยวบาร์เองสิกองสีตะเยจัมพ์มิชูมูเนปตะบีดิลอยฮะตัดนาโกพิเศษนี่เลยลอยพี่บีลุมโยยคุลงลูกาปิดูก
အတွင်းကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကို KMDF, KA, PDF ဖေခုံ, PDF မိုးပြေ, PNDF, KK, SSRI နဲ့အခြားမဟာမိတ်တပ်ပေါင်းစုတွေကခုခံတိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဟာကယင်းနီပြည်နယ်အတွင်းကို2023ခုနှစ်ဖေဖော်ဝါရီလကစလို့ပင်လောင်းမြို့နယ်, ရှားတော်မြို့နယ်, ဒီမော့ဆိုမြို့နယ်နဲ့ဘောလ်ခဲမြို့နယ်ဒီမှာစစ်မျက်နှာ၄ခုဖွင့်ပြီးတော့စစ်ကြောင်း၁၂ကြောင်းနဲ့အပြင်းထန်ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။အထူးသဖြင့်ဒီမော့ဆိုမြို့နယ်မှာတိုက်ပွဲပြင်းထန်နေတာကြောင့်ဖြတ်တန်းသွားလာတာမျိုးတွေမပြုတ်လို့ဖို့ KMDF ဗဟိုနဲ့သတင်းပြန်ကြားရေးကထုတ်ပြန်ထားပါတယ်။တိုက်ပွဲကြောင့် KNU နယ်မြေမှာတလအတွင်းအရက်သား၁၂ဦးသေဆုံးပြီး၄၁ဦးဒဏ်ရာရရှိခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။ KNU မြို့သားစီယုံ KNU ထိန်းချုပ်ထားတဲ့နယ်မြေတွေမှာဖေဖော်ဝါရီလအတွင်းတိုက်ပွဲတွေကြောင့်အရတား၁၂ဦးသေဆုံးပြီး၄၁ဦးဒဏ်ရာရရှိခဲ့လို့ KNU ဗဟိုကမတ်လ၁၇ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီတပ်နဲ့ KNU လက်အောက်ခံတပ်တွေအကြားထိတွေ့တိုက်ပွဲ438ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးကြီး352လုံးအထိပစ်ခတ်ခဲ့လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်လေကြောင်းကနေဘုံကျဲတိုက်ခိုက်မှု22ကြိမ်ပြုလုပ်ခဲ့လို့ဆိုပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်ဘာသာရေးကြောင့်တွေပါဝင်အဆောက်အုံ82လုံးပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်က386ဦးသေဆုံးပြီး268ဦးဒဏ်ရာရရှိခဲ့ပေမဲ့ KNU လက်အောက်ခံတပ်တွေဘက်ကတော့9ဦးသာသေဆုံးခဲ့ပြီး28ဦးတော့ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဘက်ကတော့ KNU နယ်မြေအတွင်းတိုက်ပွဲဖြစ်ပွားမှုအခြေအနေနဲ့သေဆုံးထိခိုက်မှုတွေကိုသတင်းထုတ်ပြန်တာမျိုးမရှိသေးပါဘူး။ KNU ကကရင်ပြည်နယ်၊မွန်ပြည်နယ်၊ပဲခူးတိုင်းနဲ့တနင်္သာရီတိုင်းတွေအတွင်းဒေသတချို့ကိုနယ်မြေ9ခုခွဲပြီးထိန်းချုပ်ထားရလဲဖြစ်ပါတယ်။အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့ KNU လက်အောက်ခံတပ်တွေကြားတိုက်ပွဲပေါင်း 8,000 ကျော်ဖြစ်ပွားခဲ့လို့ KNU ဗဟိုရဲ့စီးရီးမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်ရင်းသတင်းလှိုင်းတွေနဲ့ပတ်စင်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးမှာပါရှင်။ထိုင်းနိုင်ငံဘန်ကောက်မှာအန္တရာယ်ရှိတဲ့မြို့ကိုတွေဖုံးလွှမ်းနေပြီးဒီသတင်းပတ်အတွင်းလူထုညဉ့်ဉန်းမှုကြောင့်လူပေါင်း2သိန်းနီးပါးဆေးရုံတက်ရောက်ကုသမှုခံယူခဲ့ရကြောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။လူဦးရေ17သန်းနေထိုင်ပြီးကမ္ဘာအကျော်ကြားဆုံးခီးသွားနေရာတွေတဲကတစ်ခုဖြစ်တဲ့ထိုင်းနိုင်ငံရဲ့မြို့တော်မှာမနှစ်မြို့ပေါ်ရာအဝါရောင်အခုံးငွေတွေရောနှောတဲ့မော်တော်ကားအိတ်ဇောငွေတွေစက်မှုလုပ်ငန်းမှာမိခိုးတွေနဲ့တောင်ယာမိရှုမှုတွေကမိခိုးတွေဖုံးလွှမ်းနေစေခဲ့ပါတယ်။လူထုညဉ့်ဉန်းမှုကြောင့်နိုင်ငံတွင်းမှာဒီနှစ်အစောပိုင်းကစပြီးလူပေါင်း 1.3 သန်းကျော်ဖြားနာခဲ့ပြီးဒီသတင်းပတ်တစ်ခုထဲမှာတင်လူပေါင်း 2 သိန်းနီးပါးဆေးရုံတက်ရောက်ကုသမှုခံယူခဲ့ရကြောင်းပြည်သူ့ကျန်းမာရေးဝန်ကြီးဌာနမှသိရှိရပါတယ်။ကလေးငယ်များကိုဝန်ဆောင်မိခင်များနဲ့တက်ကြီးရွယ်အိုများကိုအိမ်ထဲမှာနေကြဖို့ဝန်ကြီးဌာနမှဆရာဝန်ခရီးခိုင်နန်းထိုင်စွန်ကဗိုလ်ဒူးနေမှာတိုက်တွန်းလိုက်ပါတယ်။
ပြင်သွားမဲ့သူတိုင်းဟာလည်းအရေးသွေးမြေ N95 ညဉ့်ညမ်းမှုကာကွယ်ရေးမြန်ဖုံများဝစ်စင်တဲ့ကြောင်းသူကစက်ပြောပါရယ် January နှောင်းပိုင်းနဲ့ February အစောပိုင်းကလေတုညဉ့်ညမ်းမှုအထွတ်ထိပ်ကာလတွေမှာမြို့တော်အာဏာပိုင်တွေကလူများကိုအိမ်ထဲမှာနေပြီးအလုပ်လုပ်ကြဖို့တိုက်တွန်းခဲ့ပါရယ်ဘန်ကောက်မှာ PN2.5 အမှုအမွားအဆင့်ဟာလွန်ခဲ့တဲ့3ရက်အတွင်းဘေးကင်းတဲ့ကန့်သတ်ချက်ကိုကျော်လွန်နေကြောင်းအစိုးရရဲ့လေထုညဉ့်ညမ်းမှုထိန်းချုပ်ရေးဌာနမှသိရှိရပါတယ်ယူကရိန်းနိုင်ငံဇာပိုရီးရှားဓာတ်အားဖြင့်စက်ရုံမှာဒုံးကျည်နဲ့တိုက်ခိုက်ခံခဲ့ရတဲ့အတွက် Diesel Generator တွေနဲ့လေပတ်နေရတဲ့အခြေအနေမှာမကြာခဏဓာတ်အားပြတ်တောက်မှုရဲ့အန္တရာယ်ကိုကုလသမဂ္ဂနျူကလ িয়ার အေဂျင်စီအကြီးအကဲကမတ်လ9ရက်ကြာသပတေးနေ့ကသတိပေးလိုက်ပါတယ်နျူကလ িয়ার ဓာတ်ပေါင်းမှုတွေနဲ့နျူကလ িয়ার လောင်စာတူလောင်မှုတွေမှာအေးပေးဖို့ရေလက်ပတ်မှုစနစ်အတွက်ပန့်နေမောင်းနေဖို့တည်ဆစ်ဓာတ်အားမရှိမဖြစ်ရေးကြည့်ပါတယ်အချိန်တိုင်းကန့်ဆန်းနေရတယ်လို့ IAEA အကြီးအကဲ Rafi Grossi ကအေဂျင်စီရဲ့အုပ်ချုပ်ရေးဘုတ်အဖွဲ့ကိုပြောကြားခဲ့ပါတယ်ဒါမျိုးတစ်ချိန်ပြီးတစ်ချိန်ဆက်လုပ်ခွင့်ပေးနေမယ်ဆိုရင်ဒီနေ့မှာကျွန်တော်တို့ကံမကောင်းတဲ့နေ့ကိုရောက်လာမှာပဲလို့သူကဆက်ပြောပါတယ် Grossi ဟာ Russia Ukraine တို့နဲ့လက်အတန်းကြာဆွေးနွေးညှိနှိုင်းပြီးစစ်ရုံတစ်ဝိုက်မှာကာကွယ်ရေးဇုံတစ်ခုထူထောင်ဖို့ကြိုးစားခဲ့ပေမဲ့ဆွေးနွေးပွဲတွေအပြီးမတက်နိုင်ပဲရပ်တန့်သွားခဲ့ပါတယ်စစ်ရုံရဲ့ဘေးကင်းမှုနဲ့လုံခြုံရေးကိုကာကွယ်ဖို့ကတိပြုဖို့လိုတယ်လို့သူကဆက်ပြောပါတယ်ဒါကဥရောပမှာအကြီးဆုံးနျူကလ িয়ার ဓာတ်အားဖြင့်စစ်ရုံဖြစ်တယ်ဆိုတာသတိပေးပါစေလို့သူကထပ်လောင်းပြောကြားခဲ့ပါတယ်ဇာပိုရီးရှားစစ်ရုံကိုရုရှားကသိမ်းပိုက်ခဲ့တဲ့လွန်ခဲ့တဲ့တနှစ်လောက်ကလေးကဒါဟာလျှက်စစ်ဓာတ်အားလိုင်းပြတ်တောက်မှု6ချိန်မြောက်ဖြစ်ပြီးနိုဝင်ဘာလနောက်ပိုင်းပထမဆုံးဖြစ်တယ်လို့ Grossi ကဆိုပါတယ်စစ်အတွင်းကဂျပန်စစ်တပ်ရဲ့အာဓမလှုပ်အားပေးခိုင်းစေခံရတဲ့နစ်နာသူတွေကိုရော့ကျေးပေးဖို့တောင်ကိုရီးယားအစိုးရရဲ့အစီအစဉ်ဟာနှစ်ပေါင်းများစွာတင်းမာနေခဲ့တဲ့နှစ်နိုင်ငံဆက်ဆံရေးကိုပြန်လည်ထူထောင်ရမှာအထောက်အကူဖြစ်စေလိမ့်မယ်လို့တိုကျိုအစိုးရကပြောကြားလိုက်ပြီးအစီအစဉ်ကိုကြိုဆိုလိုက်ပါတယ်၂၀၁၈ခုနှစ်စီရင်ချက်ကြောင့်အလွန်ဆိုးရွားတဲ့အခြေအနေကိုကြုံခဲ့ရပြီးနောက်နှစ်နိုင်ငံဆက်ဆံရေးပြန်လည်ကောင်းမွန်လာဖို့အကူအညီဖြစ်စေမယ့်တောင်ကိုရီးယားအစိုးရရဲ့ဒီကနေ့ကြေညာတဲ့အစီအမံတွေကိုဂျပန်အစိုးရကတံပိုးထားပါတယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးယိုရှိမာဟာယာရှိကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်2018ခုနှစ်မှာဆိုးတရားရုံးချုပ်ကအာဓမစေခိုင်းမှုနဲ့ပတ်သက်ပြီးဂျပန်ကုမ္ပဏီတွေကိုရောချင်းငွေပေးဆောင်ဖို့အမိန့်ချမှတ်ခဲ့ပေမဲ့ယခုအခါဂျပန်ကုမ္ပဏီများထံမှစေတနာအလျောက်ပံ့ပိုးကူညီမှုများရရှိဖို့မျှော်လင့်ကြောင်းတောင်ကိုရီးယားကပြောကြားခဲ့ပါတယ်ဂျပန်စစ်တပ်ရဲ့35နှစ်တာသိမ်းပိုက်မှုအတွင်ကိုရီးယားလူမျိုး9,800နီးပါးအာဓမလှုပ်အားပေးစေခိုင်းခံခဲ့ရပြီးယင်းအရေးအတွက်ထဲမှာဂျပန်စစ်တပ်ကလင်ဂျုံပြုစေခိုင်းခဲ့တဲ့အမျိုးသမီးများမပါဝင်ဘူးလို့ဆိုပါတယ်တရုတ်နိုင်ငံဟာပြည်ပမှချင်းချောက်မှုတွေတိုးမြင့်လာတာကြောင့်စစ်အသုံးစရိတ်ကို၄နှစ်အတွင်းအမြင့်ဆုံးထားရှိသွားဖို့အပါအဝင်ရှီကျင်းဖင်ကိုတက်လျက်တက်တန်းအဖြစ်တမန်တော်ခန့်အပ်မဲ့ရောဘတ်ဒဇိတ်တုံးပါလီမန်အစည်းအဝေးကိုမတ်လ5ရက်တနင်္ဂနွေနေ့ကစတင်ဖွင့်လှစ်လိုက်ပါတယ်။ဘေကျင်းဟာဒီနှစ်အတွက်စီးပွားရေးတိုးတက်မှုနှုန်းရည်မှန်းချက်ကို10စုနှစ်အတွင်းအနည်းဆုံးအဖြစ်5ရာခိုင်နှုန်းထားရှိကြောင်းကြေညာပြီးနောက်ပိုင်းအခုလိုကမ္ဘာဒုတိယအများဆုံးကာကွယ်ရေးဘတ်ဂျက်ကိုကြေညာလိုက်တာလည်းဖြစ်ပါတယ်။နိုင်ငံရဲ့ဒီနှစ်အတွက်စီစဉ်ထားတဲ့ဘတ်ဂျက်အတွင်းကာကွယ်ရေးအသုံးစရိတ်ယွမ်155ထရီလီယံရှိပြီး2019ခုနှစ်နောက်ပိုင်းအများဆုံးတိုးနှုန်းအဖြစ်ခွန်တက်သမ2ရာခိုင်နှုန်းမြင့်တက်လာခြင်းဖြစ်ပါတယ်။ဒါပေမဲ့တရုတ်ရဲ့ကာကွယ်ရေးအသုံးစရိတ်ဟာဒီနှစ်မှာစစ်တပ်အတွက်ဒေါ်လာ800ဘီလီယံကျော်ချထားပေးတဲ့အမေရိကန်နဲ့နှိုင်းယှဉ်မှာကအာနေနေစေဖြစ်ပါတယ်။လေလာသူတွေကတော့တရုတ်ဟာကာကွယ်ရေးအသုံးစရိတ်ကိုတရင်ဝင်ကြီးညာထားတာထက်ပိုသုံးလိရှိတယ်လို့ဆိုပါတယ်။တရုတ်နဲ့အမေရိကန်တို့ကြားဆက်ဆံရေးနှိမ့်ချနေချိန်မှာအခုလိုစံချိန်တင်ကာကွယ်ရေးအသုံးစရိတ်မြင့်တင်မှုတွေထွက်ပေါ်လာခြင်းဖြစ်ပါတယ်။အနောက်ဘက်ကမ်းမှာပါလက်စတိုင်းစစ်သွေးကြွလို့ယူဆရသူ3ဦးသေဆုံးခဲ့တယ်လို့ဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုရဲ့လက်ရရင်အစိုးရကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေဖြစ်ပွားနေတဲ့အစ္စရေးတို့မတ်လ9ရက်ကြာသပတေးနေ့မှာပင်တဂွန်စစ်ဌာနချုပ်အကြီးအကဲတွားရောက်ခဲ့ပါတယ်။အစိုးရရဲ့အငင်းပွားပွဲတရားရေးကဏ္ဍပြုပြင်ပြောင်းလဲရေးအစီအစဉ်တွေကိုဆန့်ကျင်တဲ့အစ္စရေးဆန္ဒပြသူတွေဟာတယ်လီဗစ်မှာလူစုလူဝေးပြုလုပ်ဖို့စီစဉ်ခဲ့တဲ့အတွက်အော်စတင်ရဲ့ဆွေးနွေးပွဲအတွက်7နာရီကြာကျင်းပမဲ့နေရာကိုပြောင်းလဲခဲ့ရပါတယ်။ယခုနှစ်အတွင်းနေမြေစိုးမိုးရေးအကြမ်းဖက်တန်တရားကိုရပ်တန့်အောင်ကုလသမဂ္ဂကထိန်းသိမ်းလှုပ်ဖို့တောင်းဆိုနေပေမဲ့အော်စတင်မရောက်မီနိုင်ပိုင်းအလိုမှာပဲတိမ့်ပိုက်ထားတဲ့အနောက်ဘက်ကမ်းမှာအစ္စရေးရဲ့လျှို့ဝှက်ရဲအရာရှိတွေကပါလက်စတိုင်းစစ်သွေးကြွလို့တန်တရားရှိသူ3ဦးကိုပြစ်တတ်ခဲ့ပါတယ်။မြောက်ပိုင်းဂျန်နေမြို့အနီးဂျာဘာမှာအစ္စရေးလုံခြုံရေးတပ်ဖွဲ့ဝင်တွေက
ြစ်သက်ခဲ့တဲ့လူသုံးဦးကိုအာဇာနည်အဖြစ်ဂုဏ်ပြုကြောင်းပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနကကြေညာခဲ့ပါတယ်။အစ္စရေးရဲ့လက်ရာစွန်းအမျိုးသားလုံခြုံရေးဝန်ကြီးအစ်မာဗန်ဂျီဗာကတော့မိမိတို့ရဲ့တပ်ဖွဲ့ဝင်တွေကိုပစ်ခတ်ခဲ့တဲ့အကြမ်းဖက်သမားတွေကိုဖယ်ရှားခြင်းအတွက်လျှို့ဝှက်ရဲအရာရှိတွေကိုချီးကျူးခဲ့ပါတယ်။စစ်ကောင်စီညဉ့်ညံရင်ဖွင့်တဲ့မတ်လကုံမှာအလို့သဘောတွေးဆောင်ဆွေးနွေးမယ်လို့အပြစ်ရဲ့ခုနှစ်ဖွဲ့ကပြောဆိုလိုက်ပါတယ်။စစ်ကောင်စီနဲ့ညဉ့်ညံရင်ဆွေးနွေးနေဆဲဖြစ်တဲ့အပြစ်ရဲ့တိုင်းဒေသလက်နက်ကိုင်ခုနှစ်ဖွဲ့နဲ့စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီညွတ်ရေးဖော်ဆောင်မှုညှိနှိုင်းကော်မတီ NSPNC တို့လာမယ့်မတ်လကုန်ပိုင်းမှာအလွတ်တဘောဆွေးနွေးပွဲပြုလုပ်သွားမှာဖြစ်ပါတယ်။တဖွဲ့ချင်းစီတွေ့ဆုံမယ့်အစားခုနှစ်ဖွဲ့စုပေါင်းပြီးအလွတ်တဘောဆွေးနွေးမှုတွေပြုလုပ်ဖို့စီစဉ်ရတာဖြစ်တယ်လို့ပြောရေးဆိုခွင့်ရှိသူပုံမူကြီးစောကျော်ညွန့်ကမျက်စိမှောက်ကိုပြောပါတယ်။ဘာဖြစ်လို့လဲဆိုတော့အရင်ကဒီလိုမျိုးတစ်ဖက်ကခေါ်တဲ့အချိန်နဲ့နေရာတစ်ဖက်ကဆွဲထားတဲ့အစီအစဉ်တိုင်းလိုက်ပါပြောဆိုဆွေးနွေးရတာကျွန်တော်တို့အတွက်အခက်အခဲရှိပါတယ်။ပေါ်ပေါ်ပါပါမရှိတဲ့အတွက်ကြောင့်ရှေ့ဆက်သွားမယ့်လုပ်ငန်းစဉ်တွေမှာနှစ်ဖက်စလုံးကပိုင်ဆိုင်တဲ့ဆက်သွယ်မှုတွေဖြစ်အောင်ကျွန်တော်တို့အလွတ်တဘောညှိနှိုင်းဆွေးနွေးရေးဖွဲ့ကစတင်ဆွေးနွေးမှုတွေဆောင်ရွက်ခဲ့တာရှိပါတယ်လို့ပြောပါတယ်။စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီညွတ်ရေးဖော်ဆောင်မှုညှိနှိုင်းကော်မတီနဲ့တွဲဆုံမဲ့အဖွဲ့တွေကတော့မွန်ပြည်သက်ပါတီ NMSP ၊ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ၊ဒီမိုကရေစီအကျိုးပြုကရင်တမတော် DKPA ၊ကရင်မျိုးသားအစည်းအရုံး၊ကရင်မျိုးသားလွတ်မြောက်ရေးတမတော်ညီညွတ်ရေးကောင်စီ KNU KNLAPC ၊လာဟုဒီမိုကရက်တစ်အစည်းအရုံး LDU ၊ပအိုင်မျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS တို့ဖြစ်ပါတယ်။လက်ရှိ2023ခုနှစ်မတ်လကုန်မှာတွဲဆုံနိုင်မှုသဘောတူညီမှုရရှိထားပြီးအစည်းအဝေးအသေးစိတ်နဲ့ပတ်သက်လို့အတိအကျမပြောနိုင်သေးဘူးလို့ပုံမူကြီးစောကျော်ညွန့်ကဆိုပါတယ်။အဲ့ဒီအပြစ်ရခုနှစ်ဖွဲ့ဟာ2022ခုနှစ်အတွင်းကလည်းထိုင်းနိုင်ငံချင်းမိုင်မြို့မှာနှစ်ဖက်ကိုယ်စားလှယ်အနှဲငယ်နဲ့လူသဘောတွဲဆုံမှုတွေတူတူတိတ်တိတ်စတင်နိုင်မှုကန့်လန့်ခဲ့ပေမဲ့စစ်ကောင်စီဘက်ကငြင်းဆန်ခဲ့ပါတယ်။ရှမ်းပြည်မျိုးသားများနေမှာ NSPNC ကကောင်းဆောင်နဲ့ကျွန်တော်တို့တွဲဆုံမှုတွေလုပ်ခဲ့နိုင်တယ်။အဲ့ဒီကနေကျွန်တော်တို့လူသဘောဆွေးနွေးမှုပြောဆိုမှုတွေလုပ်ပါတယ်။အဲ့ဒီတွေ့ဆုံမှုကိုပြည်ပမှာတွေ့ဆုံတယ်လို့ပဲသဘောထားပြီးကျန်တဲ့အဆင့်တွေကိုပြည်တွင်းမှာပဲတွေ့ဆုံနိုင်ဖို့နှစ်ဖက်နားလည်မှုလို့ပဲပြောမလား။ကျွန်တော်တို့ဆက်သွားဖို့အစီအစဉ်ရှိတယ်လို့ဆိုပါတယ်။တကယ်လို့မက်ရှလာကုံမှာတွေ့ဆုံပြစ်ခဲ့မယ်ဆိုရင်ပြည်ပမှာတွေ့ဆုံတော့မှာမဟုတ်ပဲပြည်တွင်းမှာပဲတွေ့ဆုံမှာဖြစ်တယ်လို့ဘုံမူကြီးစောကျော်ညွန့်ကဆိုပါတယ်။ We are the world cover တဲ့မှာຫນွေဦးတော်လိုင်းအကြောင်းထည့်သွင်းတည်ဆောက်ခဲ့တဲ့ချင်းနုပညာရှင်အဖွဲ့ကို NUG ယာယီသမရာကြီးကချီးကျူးလိုက်ပါတယ်။ကဘာကျော်ပေါ့အဆိုတော်မိုက်ကယ်ဂျက်ဆင်ရဲ့ We Are The World တချင်ကိုချင်းလူပညာရှင်အဖွဲ့က Cover Song အဖြစ်ပြန်လည်တည်ဆိုက YouTube မှာ February 3ရက်နေ့ကထုတ်လွှင့်ခဲ့တာဖြစ်ပါတယ်။တချင်းတည်ဆိုတဲ့လူငယ်တွေရဲ့တည်ဆိုဟန်နဲ့အရေးချင်းအလွန်ကောင်းရုံနဲ့မကဘဲတချင်းဗီဒီယိုရဲ့အစမှာမြမနွေဦးတော်လည်းအကြောင်းနဲ့ပြည်သူတွေရင်ဆိုင်နေရတဲ့အခက်အခဲတွေကိုထည့်ပြောသွားခဲ့တာကြောင့်နိုင်ငံတကာကကြီးရှုမိသူအလုံးရဲ့စိတ်နှလုံးမှာမြမအရေးဆွဲထင်ပြီးစိတ်ဝင်စားဂိယူနာတပ်ဖွဲ့ဖြစ်သွားတာကိုမြင်တွေ့ရပါတယ်လို့ NUG ယာယီသမရာကြီးကပြောပါတယ်။နေ့စဉ်သတင်းအချက်အလက်ပေါင်းများစွာပြင်းပြစွာစီးဆင်းနေတဲ့27ရာစုမှာအကြောင်းအရာတစ်ခုကိုနိုင်ငံတကာရဲ့အာရုံစူးစိုက်မှုရရှိအောင်ပြုလုပ်နိုင်မှုဆိုတာဟာလွယ်ကူတဲ့အခြေအနေမဟုတ်ကြောင်းဂီတာကိုအခြေခံကချင်းတိုင်းအနာလူငယ်တွေကအနုပညာဖန်တီးမှုနဲ့ကဘာကအာရုံစိုက်အောင်လုပ်နိုင်ခဲ့တဲ့အကြောင်းအခုလိုလှုပ်ဆောင်မှုမျိုးကိုစဉ်ဆက်မပြတ်လှုပ်ဆောင်စေလိုကြောင်းယာယီသမရာကြီးကပြောပါရယ်။ဒီမိုကရေစီကြီးစိုးတဲ့နိုင်ငံတွေမှာပြည်သူစိတ်ဝင်စားမှုရှိရင်နိုင်ငံအစိုးရနဲ့နိုင်ငံရေးမူဝါဒချမှတ်နိုင်သူတွေစီကိုပါတက်ရောက်ရိုက်ခတ်မှုရှိတာကထုံစံမှာ။ဒါကြောင့်ကမ္ဘာတဝက်မှာရှိတဲ့ပြည်သူတွေကမြမနွေဦးဒေါ်လန်ဟိအပေါ်စိတ်ဝင်စားမှုကြီးများလာတာနဲ့အမျှကျွန်တော်တို့ဒေါ်လန်ဟိအပေါ်နိုင်ငံတကာရဲ့အထောက်ပံ့ပေးမှုကလည်းများပြားပေါ်လွင်လာမယ်လို့ယုံကြည်ပါတယ်လို့ယာယီသမရာကြီးကဆိုပါရယ်။ကျေလုံငယ်အမှုပညာရှင်တွေတည်ဆိုခဲ့တဲ့ We Are The World တချင်ဟာနိုင်ငံတကာမှာအပိမှုအများဆုံးရရှိနေပြီးတလကျော်အတွင်းဝင်ရောက်ကြည့်ရှုသူ 1.8 သန်းကျော်ရှိခဲ့ပါတယ်။ဒါအပြင်တည်ဆိုမှုနဲ့ပတ်သက်ပြီးကမ္ဘာအနှံမှာရှိတဲ့ YouTuber တွေတဆင့်ခန်းစားတင်ဆက်တဲ့ Reaction Video တော်တော်များများလည်းပေါ်ထွက်လာခဲ့ပါတယ်။မြန်မာနယ်ပယ်လူငယ်တွေရဲ့အခုလိုဖန်တီးဆောင်ရွက်မှုတွေဟာအလွန်အရေးပါတန်ဖိုးကြီးတဲ့တော်လှန်ရေးလုပ်ငန်းတွေဖြစ်လို့ဆက်လက်လှုပ်ဆောင်သွားကြဖို့အပိတိုက်တွန်းပါရစေ။နောက်ဆုံးအနေနဲ့ Chinland Talk Artists of Phuey ရဲ့ We Are The World တချင်ကိုအစီအစဉ်အကောင့်ထဲပေါ်ပါဝင်ကြိုးပမ်းခဲ့ကြတဲ့တယောက်စီတိုင်းကိုမြမနူတော်လိုင်းအင်အားတွေနဲ့မြမပြည်သူတွေကိုစားအထူးပင်ကျေးဇူးတင်ရှိကြောင်းချီးကျူးဂုဏ်ပြုအမှတ်တမ်းတင်အပ်ပါတယ်လို့ယာယီသမရာကြီးကပြောဆိုခဲ့ပါတယ်ရှင်ပြည်ရင်းသတင်းလွှာတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့စီးပွားရေးအနေနဲ့အတူပြည်သူတွေရဲ့တံကိုတင်ဆက်ထားတဲ့ Voice Pop အစီအစဉ်နဲ့ BNI Radio အစီအစဉ်တွေကိုလည်းနားဆင်ကြအောင်ပါမို့ဆက်လက်နားတော်တာဆင်ကြပါအောင်ရှင်
ီရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲ။အခုဆက်လက်ပြီးတော့စီးပွားရေးသတင်းတွေကိုမက်ရွှေကြည်ကပြောပြပေးမှာပါရှင်။မြမကန်းတို့တဘာဝတငွေကန်တာမှာလောက်ကိုင်းနေတဲ့ပြပမဆိုင်ကုမ္ပဏီများတစ်ခုပြီးတစ်ခုထွက်ခွာသွားကြပြီးနောက်ဓာတ်ထုတ်လုပ်မှုရော့ကျလာနေပါတယ်။မြမပြည်ကနေထွက်ခွာဖို့အလားအလာမရှိပဲဆက်လက်လုပ်ကိုင်နေကြဆဲကုမ္ပဏီတွေလည်းရှိနေပေမယ့်စီမံကိန်းတွေကတော့ရပ်တန့်နေပြီဖြစ်ပါတယ်။ထိုင်းနိုင်ငံအစိုးရရဲ့ကြောထောက်နောက်ခံပြုထားတဲ့ဆိုင်ကုမ္ပဏီ PTT ရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့ PTTEB ဟာလျှက်စစ်ဓာတ်ထုတ်လုပ်ခြင်းပါဝင်ယင်းနှိမ့်ညံ့မှုများအမေရိကန်ဒေါ်လာ1ဘီလီယံအထိယင်းနှိမ့်ညံ့မဲ့စီမံကိန်းကိုအချိန်ရွှေ့ဆိုင်လိုက်ပါတယ်။ရွှေ့ဆိုင်ထားတဲ့စီမံကိန်းမှာအပူဆိုင်ရင်သုံးဓာတ်ပိဆက်ရုံများတည်ဆောက်ခြင်းနဲ့လေပတ်ခြင်းအပြင်ကမ်းလွန်တန်းခွေကိုကုန်းတွင်သို့ပို့ဆောင်ရန်ပိုင်လိုင်းများတည်တန်းလုပ်ကိုင်မဲ့အစီအစဉ်လည်းပါဝင်ပါတယ်။ PTT 73စီအယောင်ဆိုင်လုပ်ငန်းဟာလည်းမြန်မာနိုင်ငံမှာ၎င်းရဲ့73စီတူလောင်မှုလုပ်ငန်းကိုရပ်ဆိုင်ထားမယ်လို့2022ခုနှစ်ဒီဇင်ဘာလမှာကြေညာခဲ့ပါတယ်။အနောက်နိုင်ငံကုမ္ပဏီတွေထဲမှာ Chevron ဟာမြန်မာနိုင်ငံအကြီးဆုံးကမ်းလွန်သဘာဝတန်းခွေတွင်စီမံကိန်းဖြစ်တဲ့ရေနာတန်းခွေတိုင်းမှာ၎င်းရဲ့အစုရှယ်ယာ 41.1% ခိုင်နှုန်းကိုကနေဒါနိုင်ငံ MTI Energy ရဲ့ unit တစ်ခုသို့ထုတ်ဖော်ပြောကြားခြင်းမပြုတဲ့ငွေပမာဏနဲ့ရောင်းချဖို့သဘောတူညီခဲ့ပါတယ်။ရေနာစီမံကိန်းရဲ့ထိပ်တန်းရင်းနှီးမြှုပ်နှံသူတွေထဲမှာတစ်ခုဖြစ်တဲ့ပြင်သစ်နိုင်ငံက Total Energy ဟာလည်း၎င်းရဲ့ share တွေကိုဆွန့်လွတ်လိုက်ပြီးဖြစ်ပါတယ်။စစ်ကောင်စီပိုင်းမြမရေနံနဲ့တဘာဝတန်းခွေလုပ်ငန်း MOG ဟာကမ်းလွန်တဘာဝတန်းခွေလုပ်ကွက်၄ခုစလုံးမှာအစု share များပိုင်ဆိုင်ထားပါတယ်။ MOG အနေနဲ့ပြည်ပကုမ္ပဏီမပါပဲကမ်းလွန်တန်းခွေတိုက်ရှာဖွေတူဖော်ခြင်းပေးပို့ခြင်းတို့ကိုလုပ်ကိုင်နိုင်စွမ်းမရှိပါဘူး။မြန်မာနိုင်ငံကထွက်ရှိတဲ့တဘာဝတန်းခွေရဲ့60ရာခိုင်နှုန်းမှ80ရာခိုင်နှုန်းခန့်ကိုပိုင်လိုင်းကနေတစေထိုင်းနိုင်ငံနဲ့တရုတ်နိုင်ငံတို့တင်ပို့လျက်ရှိပါတယ်။ဓာတ်ငွေဟာနိုင်ငံရဲ့စုစုပေါင်းပြည်ပတင်ပို့မှုတန်ဖိုးပမာဏရဲ့20ရာခိုင်နှုန်းခန့်ရှိပါတယ်။မြန်မာနိုင်ငံရှိလက်ရှိတဘာဝဓာတ်ငွေတူဖို့ရေးလုပ်ငန်းများကုန်ခန်းလူနီးပါးဖြစ်နေပြီဖြစ်ပါတယ်။ Jogmac ရဲ့အဆိုအရ1998ခုနှစ်မှာလုပ်ငန်းစတင်ချိန်ကမူလပမာဏ 6.4 ထရီလီယံကုဗပေးရဲ့10ရာခိုင်နှုန်းတက်တာမျှတာကျန်တော့ကြောင်းလာမယ့်9နှစ်အတွင်းပုံမူတိတာလာမှာဖြစ်ကြောင်းခန့်မှန်းထားပါတယ်။ယခုကရေနာတန်းငွေတိုက်ဟာမြန်မာနိုင်ငံရဲ့တဘာဝတန်းငွေတင်ပို့မှုရဲ့40ရာခိုင်နှုန်းခန့်ရှိပါတယ်။အခြားသောတန်းငွေတွင်တွေဟာလည်းအလားတူပင်လျော့ချနေပြီဖြစ်ပါတယ်။ Petronas ကနေလုတ်ကိုင်းနေတဲ့ရဲတခွန်တန်းငွေတိုက်ကအထွတ်နှုန်းဟာ2020ခုနှစ်မှစတင်ကတိတိတတ်တာကျဆင်းလာပြီးတဲ့နောက်2022ခုနှစ်မှမလေးရှားအစိုးရပိုင်းရေနံကုမ္ပဏီ Petronasထိုင်းမှ PTT EP နဲ့ဂျပန်နိုင်ငံမှဆိုင်ကုမ္ပဏီ NES ပါဝင်အစောပိုင်းယင်းနှိမ့်မြုံနှံသူများအားလုံးဟာ၎င်းတို့နှုတ်ထွက်ကြောင်းကြေညာခဲ့ကြပါတယ်။ကမ်းလွန်တဘာဝတန်းခွေတိုက်အသစ်များဖွံ့ဖြိုးတိုးတက်ရန်အလားအလာကနေပါပါတယ်။ကမ်းလွန်တူဖော်ရေးအစုလိုက်တူဖော်ကွင်းကို2013ခုနှစ်မှာအစိုးရကလေလံတင်ခဲ့ရာ Woodside, Total Energies, Shell နဲ့အီတလီနိုင်ငံမှ Eni တို့ကဲ့သို့သောနိုင်ငံခြားကုမ္ပဏီများတင်တာအောင်မြင်ခဲ့ကြပါတယ်။ယခုက၎င်းကုမ္ပဏီတွေဟာရှာဖွေတူဖို့ခွင့်တွေကိုဆွတ်လွတ်ထားပြီးနိုင်ငံကနေထွက်ခွာသွားကြပြီဖြစ်ပါတယ်။2021ခုနှစ်ဘန်နာနှစ်မှာမြမလျက်စစ်တာအရင်းမြစ်များမှာတဘာဝတန်းငွေက49ရာခိုင်နှုန်းနဲ့6သိန်းရာသီမှာထုတ်လုပ်မှုတိတိတတ်တာရော့ချလေးရှိတဲ့ရေအားလျက်စစ်က43ရာခိုင်နှုန်းဖြစ်ပါတယ်။ကြောင်မီသွေးကဲသို့သောအရင်းမြစ်တွေကနေအနည်းချင်းစီမျှသာဖြစ်တာကြောင့်တဘာဝတန်းငွေစီမံကိန်းများရပ်ဆိုင်ခြင်းဟာနိုင်ငံအတွက်ဓာတ်ပြတ်တောက်မှုကိုပုံမဆိုးဝါးစီနိုင်တာဖြစ်ပါတယ်။ချမ်းသာတဲ့နိုင်ငံတွေအနေနဲ့ဆင်းရဲတဲ့နိုင်ငံတွေရဲ့ပညာရေးကျန်းမာရေးပုံမကောင်းမွန်စေဖို့အပြင်စီးပွားရေးပုံမကောင်းမွန်စေဖို့အတွက်တစ်နှစ်ကိုအမေရိကန်ဒေါ်လာ900ဘီလီယံခန့်ကူညီထောက်ပံ့ပေးတဲ့ကြောင်းကုလသမဂ္ဂအတွင်းရေးမှူးချုပ်ဂူတာရက်စ်ကတိုက်တွန်းပြောဆိုလိုက်ပါတယ်။ဂူတာရက်စ်ဟာကာတာနိုင်ငံဒိုဟာမြို့မှာကျင်းပနေတဲ့ကုလသမဂ္ဂရဲ့ဖွံ့ဖြိုးတိုးတက်မှုအနည်းဆုံးနိုင်ငံများLDC များအစည်းအဝေးမှာမေကွန်းပြောကြားချိန်တွင်အခုလိုမျိုးတိုက်တွန်းပြောဆိုခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂရဲ့ဖွံ့ဖြိုးတိုးတက်မှုအနည်းဆုံးနိုင်ငံစီးရင်တွေထဲမှာမြန်မာပါအဝင်အာရှတိုက်ကနိုင်ငံပေါင်း၈နိုင်ငံဆက်လက်ပါဝင်နေဆဲဖြစ်တယ်လို့သိရပါတယ်။၎င်းကကမ္ဘာပေါ်မှာရှိတဲ့လူရှင်ဦးထဲမှာတဦးက LDC ကိုကိုးစားပြုပါတယ်။နိုင်ငံအများစုကချမ်းသာနေပေမယ့်အချို့နိုင်ငံတွေကဖွံ့ဖြိုးတိုးတက်မှုခက်ခဲတဲ့တန်တရာထဲမှာရှိနေဆဲဖြစ်ပါတယ်။ဗန္နာယစ်စနစ်နဲ့စီးပွားရေးစနစ်မမျှတမှုတွေကကမ္ဘာလူသားအပေါ်မတူညီမှုဖြစ်အောင်ဖန်တီးလိုက်တာဖြစ်ပါတယ်။၎
နိုင်ငံများဟာအရင်းအမြစ်နယ်ပါချိန်မှာစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့စိန်ခေါ်မှုများနဲ့ရင်ဆိုင်ခဲ့ရပါတယ်။အကျဉ်းနွန်နဲ့နှစ်နေခဲ့တယ်။ချမ်းသာတဲ့နိုင်ငံတွေကဒီဇိုင်းရေးဆွဲထားတဲ့ကမ္ဘာစီးပွားရေးစနစ်ဟာချမ်းသာတဲ့နိုင်ငံတွေကိုပုံမှုအကျိုးကျေးဇူးဖြစ်နေစေပါတယ်။ဆင်းရဲတဲ့နိုင်ငံတွေကတော့ဆင်းရဲမှုတွေမမျှတမှုတွေနဲ့ပိတ်မိနေဆဲဖြစ်တယ်။ LDC စီးရဲထဲမှာပါဝင်တဲ့နိုင်ငံတွေဟာအခက်အခဲတွေကိုကျော်ဖြတ်နိုင်ဖို့အကျိုးတွေကိုပြန်ဆက်ဖို့နဲ့စက်မှုလုပ်ငန်းတွေမှာအလုပ်ကင်ခွင့်လန်းများဖန်တီးပေးနိုင်ဖို့တစ်နှစ်ကိုအမေရိကန်ဒေါ်လာ900ဘီလီယံလိုအပ်တယ်လို့ပြောပါရယ်ကုလသမဂ္ဂရဲ့ထုတ်ပြန်ချက်တွေအရကမ္ဘာတဝန်းမှာဖွံ့ဖြိုးတိုးတက်မှုအနည်းဆုံးနိုင်ငံများ LDC စီးရင်းထဲမှာနိုင်ငံပေါင်းအနည်းဆုံး46နိုင်ငံရှိနေကြောင်းချမ်းသာတဲ့နိုင်ငံတွေဟာ LDC နိုင်ငံများဖွံ့ဖြိုးတိုးတက်စေဖို့ကူညီပေးမယ်လို့ကတိပြုခဲ့ပေမဲ့လက်တွေ့မှာတော့ပြတ်ကွက်နေခဲ့တဲ့ကြောင်းဂူတာရက်စ်ကပြောကြားခဲ့ပါရယ်ကုလသမဂ္ဂအနေနဲ့ချမ်းသာတဲ့နိုင်ငံတွေကပေးထားတဲ့ဂရီတွေကိုအကောင့်ထည့်ဖို့တွန်းအားပေးမှုတွေဆက်လက်လှုပ်ဆောင်မှာဖြစ်တဲ့အကြောင်း၎င်းကပြောကြားခဲ့ပါတယ်။ American ကုသရေးဝန်ကြီးဝန်ကြီးဌာနစက်မှုနဲ့လုံခြုံရေးဘူရို BIS ကစီးပွားရေးလုပ်ငန်း36ခုထပ်မင်းဲကိုရုရှားတရုတ်နဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့လုပ်ငန်းတွေအဖြစ်သတ်မှတ်လိုက်ကြောင်းဒီသတင်းပတ်အတွင်းကြေညာလိုက်ပါတယ်။တရုတ်နိုင်ငံရဲ့သရှုံမိုးပြံပူပေါင်းတလုံးကိုပစ်ချပြီးနောက်ရုရှားတရုတ်နဲ့မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေကိုတန်းခတ်အရေးယူကြောင်းအမေရိကန်နိုင်ငံကအခုလိုကြေညာလိုက်တာဖြစ်ပါတယ်။အခုလိုကြေညာတာဟာဒီသတင်းပတ်အနေငယ်အတွင်းအမေရိကန်နိုင်ငံကရုရှားတရုတ်နဲ့မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေကိုဒုတိယအကြိမ်တန်းခတ်အရေးယူတာလည်းဖြစ်ပါတယ်။စက်မှုနဲ့လုံခြုံရေးဘူရို BIS ကစောင့်ကြည့်စီရင်ထည့်သွင်းခဲ့တဲ့စီးပွားရေးလုပ်ငန်း38ခုထဲမှာ28ခုကတရုတ်နိုင်ငံမှာဖြစ်ပြီးဘယ်လာရုစ်မြန်မာပါကစ္စတန်ရုရှားနဲ့ထိုင်ဝမ်မှလည်းပါဝင်တယ်လို့သိရပါဗျ။စောင့်ကြည့်စီးရင်ဝင်စီးပွားရေးလုပ်ငန်းထက်ဝက်ကျော်ကတရုတ်နိုင်ငံမှာအခြေစိုက်ပြီးတရုတ်စစ်တပ်ကိုခင်မီစစ်လက်နက်တွေထောက်ပံ့နေတယ်လို့စက်မှုနဲ့လုံခြုံရေးဘူရို BIS ကပြောပါဗျ။တရုတ်နဲ့မြန်မာနိုင်ငံကလူမောင်ခိုကူးမှုတွေစောင့်ကြည့်မှုတွေအပြစ်မဲ့အရက်သားတွေကိုအကျဉ်းချတာတွေစတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုအားပေးမှုအတွက်စက်မှုနဲ့လုံခြုံရေးဘူရို BIS ကအဆိုပါနှစ်နိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်း6ခုထပ်မင်းဲကိုစောင့်ကြည့်စီရင်ထည့်သွင်းခဲ့တာဖြစ်ပါတယ်။ဆိုးဝါးတဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်စစ်ကောင်စီခန့်ပြည်ထရေးဒုတိယဝန်ကြီးဗိုလ်ချုပ်တိုးဤအပါအဝင်အာဖဂန်နစ္စတန်၊ဆီးရီးယားနဲ့အီရန်နိုင်ငံမှာရှိတဲ့လူပုဂ္ဂိုလ်တွေပါအဝင်စီးပွားရေးလုပ်ငန်းအချို့ကိုဥရောပသမဂ္ဂကလည်းတန်ခတ်အရေးယူကြောင်းမက်ရှလာရှိရနေကကြေညာခဲ့ပါတယ်။နာသိမ်းပြီးနောက်ပိုင်းလုံခြုံမှုမရှိတော့တဲ့ပြည်သူတွေရဲ့ဘဝကိုတင်ဆက်ပေးထားတဲ့အစီအစဉ်ကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်ဆန်နာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံရဲ့နေရာအနှံ့ပြားမှာစစ်ကောင်စီရဲ့ပြည်သူတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေအတန်းဖတ်လုပ်ရက်တွေနဲ့နေစဉ်ဖြစ်ပျက်နေတဲ့ပြည်တွင်ပရိပခါတွေကြောင့်မှရုံးကန်လှုပ်ရှားရှင်သန်နေရတဲ့မြန်မာပြည်သူတွေဟာစိတ်မလုံခြုံမှုတွေစိုးရိမ်ထိတ်လန့်မှုတွေနဲ့နေထိုင်ရှင်သန်နေကြရပါတယ်မြန်မာနိုင်ငံရဲ့နေရာအနှံ့ပြားမှာလည်းဓားတိုက်လူရမှုတပ်ဖြတ်မှုခိုးဆိုးလူနိုင်မှုတွေကဆက်အနာသိမ်းပြီးနောက်ပိုင်းမှာပုံမှုများပြလာတဲ့အတွက်ပြည်သူတွေရဲ့နေစဉ်ဘဝမှာဘလို့တွေရင်ဆိုင်နေကြရတယ်လဲဆိုတာနဲ့ပတ်သက်ပြီးရန်ကုန်မြို့နယ်ရုံးလုပ်ငန်းလုပ်ကိုင်းနေသူအသက်30ခန့်အရွယ်ပြည်သူတို့ကအခုလိုပြောပါတယ်ကတိလေးကမှာပါဆက်လေသူအခုမနေ့ကအမမမကျန်းမာမှာဆက်သွားပြီးကိုရုံးကကိုအိမ်ကိုပြန်ရောက်မှာပဲပုံနာဒီနေ့ဖို့အမမမနဲ့ပြန်ရောက်လာတာပဲဆိုလေအမေမလို့နေ့ကလေးချက်တန်းရဆက်ကြရဲနေတာရှိကိုရောကတော့ကျွန်တော်အဲ့လိုဒီကောင်မျိုးဖွင့်ကလေးကဟာကိုလုံးလုံးမှာလည်းအဲ့လိုစိုက်ပြီးတော့မှတက်ပြီးဆိုလဲကျုံနေတဲ့စီကျွန်တော်နားပြီးဒီလိုရတယ်ဒါတိတ်ရေးပြီးတော့အဲ့ဒါတည်းကနေလည်းကျုံနဲ့သူကိုရုံရုံကြီးကြီးကျွန်တော်သိလို့ရအခုက25ကြီးလဲကိုယ့်ရဲ့လူရုံလူရင်းမဟုတ်ရင်ကျွန်တော်မသိရဘူးဖတ်တက်ကစီဆိုကျွန်တော်လုံးဝကို25နဲ့ရောက်နေတာမရှိဘူးဒါဆိုသူပဲကိုအကြောင်းပြချင်လို့ပုံစံနဲ့ဆိုင်တော့မှာဘေးကြီးကိုကြည့်ပြီးတော့မှာအ
အနည်းငယ်ငယ်နေနေအောင်သွားပြီးဖုံးခဲ့ရတဲ့နေရာလို့တို့လည်းလည်းကိုဆက်ချင်တဲ့အချိန်မှာဖုံးဖို့ဖြစ်လို့ရဖုံးဖို့လုပ်သွားမှလားအလုပ်သွားနေဖုံးမဲ့ပါသွားမယ်အလုပ်လုံးနေမှာလို့အနည်းငယ်မှာလားဒီဖုံးချက်ဖို့ကိစ္စလို့ပဲကျွန်တော်မှလွတ်လပ်မှုလုံလုံမှုမရှိတော့ဘူးတို့ကိုဆင်းဝါးဝါအနေထားရှိတယ်ဟုတ်ဘူးဘယ်ရမှလူလူချင်းကိုပဲတက်တော့ဆောင်းတဲ့အခါမှာအရင်ဆုံးကဆိုကျွန်တော်ကဘသူဘသူမှမယုံတင်ကလည်းမရှိဘူးမယုံကြည်ဘူးလည်းမရှိဘူးဒီလူဖွဲ့စည်းတယ်မှာလွတ်လွတ်လပ်ကိုပြည်တိုင်းကသွားတာနေတဲ့အနေကဆိုရင်ဒီကိုနဲ့အနိကဆုံးပေါ်ဝန်းနေမှာပြည့်တဲ့လူတွေဒါဒီလူယုံမယုံပါမလားဒါဒီလူကလူပေါ်မှာလားဒါဒီလူကတခုမှညာဒုက္ခပေးမှာလားဆိုတော့ကိုယ့်ရဲ့ယုံယုံမှုကိုဘယ်မှာဥဒါပေးပြီးမှတမ်းနဲ့အလုပ်ကိုလုပ်ရတဲ့အနေကဖြစ်တော့ဒါလည်းအဆုံးဒီနည်းနဲ့ကြော်ကြော်ပေါ့နော်ကိုယ်ကောင်ပြေးလာတဲ့အခါမှာကြတော့ကျန်ရည်အမကိုယ်လုံးကိုရင်းနေရုပ်အေးကြီးတဲ့လုပ်ငန်းမရှိမှာပါဘူး။ဒီနိုင်ကိုလုံးပေါ်မှာပဲကိုလုပ်ငန်းကိုလုပ်ကျင်နေ။အတီဟူသွားဖို့။ညာရင်းလာတာဆိုတော့ဝေရော။နေနေနေတဲ့တော်မှာပဲမတော်နဲ့ချောင်းတာအေးကြီးတဲ့လုပ်ငန်းနဲ့ဆိုရင်အပြင်ဒီလူအဖွဲ့ကြီးကြီးဝင်မှုထွက်ဖို့တော်တော်ဝင်လေးပါလား။အဲ့ဒါကလူသားပြောက်နေပဲရှိတယ်နိုင်ငံသားပြောက်နေပဲရှိတယ်။အမှန်တန်ခုနဟိုဆွေးနေကြည့်လေစိတ်အခြေအနေလို့ကျွန်တော်ကတော့ပြောနေတယ်။အဲ့ဒါမတူဘူးလားဆိုတော့ကျွန်တော်ပြောတယ်မဟုတ်နိုင်ဘူး။ဒီဒီနိုင်ငံသားတော်များများဒုက္ခရနေရတဲ့အခြေအနေဖြစ်တယ်လို့ကျွန်တော်တို့ဒီတိုင်းနဲ့သုံးသပ်တဲ့ကိစ္စတော်တော်ကိုပြုံးပေါ်ရဒီပိုင်းဆိုင်ရာပြဿနာတွေရှုံ့ပြနေရတယ်ဒီလိုပြောရမယ်။မြန်မာနိုင်ငံမှာဒီလိုရာဇဝတ်မှုတွေများပြားလာနေပေမဲ့ရဲလုပ်ငန်းတွေနဲ့တရားရေးလုပ်ငန်းတွေဟာကောင်းကောင်းမလဲပတ်နေတဲ့အတွက်ဒီအခြေအနေတွေကိုထိန်းသိမ်းနိုင်ခြင်းအရေးယူနိုင်ခြင်းမရှိပဲတရားဥပဒေစိုးမိုးရေးဆိုတာကအမေရိကန်တက်တက်ပဲရှိရတယ်လို့ဥပဒေကျွမ်းကျင်သူတဦးကလည်းအခုလိုပြောပါတယ်။တရားဥပဒေစိုးမိုးရေးကအမေရိကန်တက်တက်လောက်ပါပဲ။ဒီလိုဥပဒေတွေကတော့ဘောက်သားကိုပြီးနိုင်တယ်၊မီးပြန်တော်လေးကခုနကအသာကိုပြီးနိုင်တယ်အနေအထားမရှိဘူး။တရားဥပဒေစိုးမိုးရေးကိုကန်တွေအဓိကကန်တွေဆုံးဖြတ်ရတော့ဆုံးဖြတ်ရမယ်။ဒီလက်တော့ဖွဲ့နေတယ်ဒီကြောင်ဖူးနေဖူးနေလုပ်ငန်းနဲ့ဖြစ်တဲ့ရာဇဝမှုတွေဖြစ်နေဟိုလာတာဝန်ကြီးတွေဟိုလာပုဒ်ခန်းကြီးတွေမှာဒါတွေကိုဥပဒေနဲ့ရေးယူနိုင်လို့ကြားရုံးတွေကိုပြန်ဖို့ပြောဆွေးနိုင်လို့ဆိုတဲ့အပိုင်းနဲ့မလုပ်နိုင်ဒီရက်သားပေါ်နေတဲ့ဘာဝဒီကလုပ်နေတာလေဟိုဒီစစ်တမ်းနဲ့တွဲဆက်ပြီးတော့မှလုံရေးဆိုင်ရာလုပ်ငန်းတွေလုပ်နေရတယ်ဒီစက်တာဆိုင်စံကျင်နိုင်ငံရေးအားလုံးဒီဘုက္ခုထားရည်ရုံနဲ့တောက်ချလုပ်နေရတော့တချို့အင်တန်ကြီးမားတဲ့ဂျာလုံးမှုကြီးတွေအလုပ်သမှုတများမှုဒီလိုအမှုမျိုးလာတယ်ဘာမှအမှုတွေမှာနင့်သာလူကြီးကဘာရောက်တိုင်းနန်းတာတော့မှအမှုစင်မပြေးတဲ့အနေအထားလို့ဖြစ်တယ်လို့ဒီကျေတာဖို့ရလုံးနာနေဖြစ်တဲ့ဘုရင်ဘုရင်ကဝယ်မျိုးကြီးပင်းမျိုးမတော်ဖန်ကြီးတွေပိုင်းပါလေအရင်ကြီးအားနေပေါ်တာပြည်အဲ့ခြုံတုံးတက်လိုက်တဲ့အခါကျတော့တရားဥပဒေစိုးမိုးရေးကြီးအမေရိကန်ပြည်တဲ့ရှိတော်ရဲ့ပေါင်းပြီးတော့ကြောက်ကြောင်တဲ့ခမောင်းခတ်ဆိုလို့ပဲမတိမနေမှုကြီးတရားဥပဒေစိုးမိုးမှုခင်းနေလာတဲ့အခါမှာဒီဒုတိယဘုရားသားကြီးရဲ့ဒီမှာရညာဆုံးမှုကြီးစင်ဆောင်မှုမတော်ဒုက္ခပြေမှုခံရတယ်အထူးသဖြင့်တော့လူရဲ့မှုနော်လူရမှုခံရတယ်အဲဒီနေရာသွားသွားမလုံးကြုံတော့ဒါကိုဒီနေရာပဲမိန်ကလေးတယောက်ဆိုရင်ဒါကြောင့်မျိုးလေတော့ဘာသာအောင်နေတယ်ဒါနဲ့ထောက်ပြီးတော့သူရခံရလေပေါ်လိုက်တဲ့အခါမှာပေါ်တဲ့အတွက်ဒါနဲ့ခူးပြီးတော့မှခပ်ပြီးသွားကြတော့အကြောင်းမဲ့တက်တက်ကြီးဒီလိုမလုံးကြုံမှုကြီးခံသွားနေတယ်ဒီဒီဆိုင်ကနေသွားတဲ့အခါမှာလည်းဆိုင်ကနေဦးနဲ့ကြာရင်ရှိတယ်ခုံးလေးတစ်လုံးနဲ့နေပြီးဟာဒီအင်ဂျင်နာယူရီကမှပုံလုံးလူတာလူကိုပဲဒီပေါ်ပေါ်နဲ့ဓာတ်နဲ့ခုပါတာမျိုးကြီးချုပ်ရတယ်။အခုတော့တော့ဒက်ကိမမမချုံရတယ်။အဘန်ရဲမှာဝင်ရောက်ပြီးတင်ရတဲ့ကြာပြီးပတ်စားလို့အထိကက်ပြီးတော့တင်ရတဲ့ကြာပြီးအဲ့ဒါမျိုးကြီးဒီကင်းကြောင်တော်မဲ့အိမ်မော်တက်ပြီးတော့အမှုညာစီတာလူတက်တာကိုချင်လာတယ်ခင်ဗျာဒါတွေကဖြစ်ပြီးတာလာမှာမှကျွန်တော်မြန်မာနိုင်ငံသားကြုံရတဲ့အမှုတရားဥပဒေစိုးမိုးရေးဆိုတာဒီအငြိမ့်သက်သက်ပဲရှိတော့လေအမြင့်သာရအားဖြင့်
လုံးဝမျိုးပါတောက်ပေါ်နေတဲ့အနေအထားဆိုတော့လက်ရှိမြန်မာနိုင်ငံအတွင်းမှာပြည်သူကိုကာကွယ်ပေးရမယ့်စစ်တပ်ကိုယ်တိုင်ကလူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ရာဇဝတ်မှုမျိုးစုံကိုကျူးလွန်နေတဲ့အတွက်လုံခြုံမှုဆိုတာလုံးဝမရှိတော့တဲ့အကြောင်းကိုလူငယ်တဦးကလည်းအခုလိုပြောပါရစေ။အဓိကတော့ဗောနော်ကျွန်တော်တို့ဒီအရင်ခေတ်တုန်းကလည်းဗောနော်ဒီဒီမိုကရေစီခေတ်လို့ပြောလို့ရတဲ့ခေတ်တုန်းကလည်းဒီတရားဥပဒေစိုးမိုးရေးကဟိုအရန်အားနေတယ်ဗောနော်ဟိုအရန်အားနေတဲ့လက်ပိလက်ယူကိစ္စတွေလည်းရှိတဲ့အခါကျတော့ဒီလုံခြုံမှုတွေလည်းဒီအတိုင်းအတာတစ်ခုထိတော့ဒီမလုံခြုံခဲ့ဘူးဗောနော်အဲဒါပေမဲ့ဘယ်လိုပြောမလဲဆိုတော့ဒီပွင့်လင်းမြင်တာလည်းခေတ်မှာဆိုတဲ့အခါကျတော့ဒီစမတ်ဖုန်းတွေလည်းနေရာတိုင်းမှာရှိတဲ့အခါကျတော့ဒါတခုဆိုအင်တာနက်ပေါ်ရောက်တယ်အဲ့လိုမျိုးဖြစ်တဲ့ခါကျတော့ဒါလုံခြုံရေးကအလောက်တိတော့အဲဟိုစိုးရင်စရာတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့အနေချင်းတော့ရှိတယ်ပေါ့နော်အဲအခုအစစ်အာဏာသိမ်းပြီးနောက်ပိုင်းမှာကဒီအဲဒီစစ်တပ်ကိုယ်တိုင်ကဒီဟိုလူအခွင့်အရေးချိုးဖောက်မှုတွေကိုအများကြီးကျိုးလွန်လာတယ်ဒီ public area တွေမှာကောနောက်တစ်ခုကဒီမြို့ပြမှာတွေကောအဲနောက်တော့မြို့ပြနဲ့အလှမ်းဝေးတဲ့ဒီကြေးလက်ဒေသတွေမှာပါအစဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေလှုပ်လာတယ်အဲနောက်တစ်ခုကပေါ့နော်ဒီအဲကျွန်တော်ပြောသလိုပေါ့ဟိုဒီမျိုးပြဟို public area တွေမှာအစပေါ်ပေါ်တင်ကျူးလွန်လာတဲ့အတွက်ကြောင့်မလို့လုံခြုံရေးအာမခံချက်ဆိုတော့ဘာမှတော့မရှိရောပေါ့နော်အဲ့တော့ပြည်သူတွေနေနေကလည်းဒီအချိန်မှာဘလို့ဖြစ်ဟိုလှုပ်ရှားလာလဲဆိုတော့အဲဒီကျွန်တော်ပြောသလိုပေါ့နော်ဒီ set defense လို့ပြောလို့ရမှာပေါ့နော်ဟိုကိုကိုခုခံကာဝယ်ပိုင်ခွင့်ဆိုတဲ့အရာကိုပဲဒီအသုံးချပြီးတော့ဒီအခုဆိုလို့ရှိရင်ဒီတော်လိုင်းရေးဟိုနေမြေအနှံ့အပြားမှာရှိနေတဲ့ဒီဟိုပေါ်တော့တော်ရှိနေလူရေဆိုလို့ရှိရင်တော့ဒါလက်လက်ကင်တွန်လိုင်းရင်းနဲ့ဒါကိုယ်ခုကမှကောက်ဝဲပိုင်ခွင့်နဲ့အဲလုံကြုံကိုကိုယ့်ရဲ့ရက်ရွာကိုယ့်ရဲ့ဒီအဲနေမြေလုံကြုံမှုကိုတော့ယူထားရတာပေါ့နော်အဲအဲ့လိုမျိုးတွန်လိုင်းရမကောင်းမဲနဲ့ပေါ့နော်ဒီဟိုမြို့ပြမှာရှိနေတဲ့လူတွေတော့ကတော့ဒါလုံကြုံရေးဆိုတဲ့အရာမှာဇာဟာမှာတော့လုံးဝစိတ်ချယုံကြည်အောင်မရှိဘူးပေါ့နော်ဘာလို့ဆိုဟိုကောက်ဝဲဆောင်ချောက်ကမဲ့လူတွေကိုယ်တိုင်ကလည်းဒီအဲခုကံကောက်ဝဲဟိုကိုကောက်ဟိုလုံးဝမကောက်ွယ်မပေးဘဲနဲ့ပေါ့နော်ဒီကျွန်တော်ခုနပြောတဲ့အဲဒီပျို့ပျို့ဆက်ရစမှုတွေကိုပြောင်းပြောင်းလဲလဲကျူးလွန်နေတဲ့အတွက်ကြောင့်မလို့အဲဒါလုံခြုံရေးဆိုတာဒီတော့အဲဒါလုံးဝတော့အာမခံချက်လည်းမရှိတော့ဘူးအဲလုံးဝမလုံခြုံတော့ဘူးအဲနေရတာလေအဲစိုးရင်စရာအရန်ကောင်းတဲ့အခြေအနေတစ်ခုတွေရောက်နေတာပေါ့နော်လက်ရှိမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးဆိုတာလုံးဝမရှိတော့တဲ့အတွက်ဒုစရိုက်မှုကျူးလွန်မဲ့သူတွေဟာအခွင့်အကောင်းအချိန်အခါဖြစ်နေပြီးကိုယ်ရင်ထဲမှာကိုနေရနောက်ဓမြလာတိုက်ခံရမှာကိုစိုးရိမ်နေရပြီဖြစ်တဲ့အကြောင်းကိုလူငယ်တို့ကလည်းခုလိုပြောပါဗျ။အဓိကကတော့ဗောနော်ဒီစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာဒီတရားဥပဒေစိုးမွေးတရားဥပဒေကိုဆိုတာကိုဒီကွာရီယာကိုတိုင်ကကိုကကျူးလွန်လာတာပေါ့နော်ဒီစစ်ကောင်စီဘက်ကကိုတိုင်ကကျူးလွန်လာတယ်ကျူးလွန်လာတဲ့အချိန်လေးမျိုးမှာဒီဟာကိုအခွင့်အရေးယူဖို့စောင့်နေတယ်ပေါ့နော်ဒီကျွန်တော်တို့ဒီခိုးစိုးလူရဲ့သမားတွေကားနေပြီးတော့လေဒီဟိုပတ်စံလေးနည်းနည်းအတွက်ဒါမှမဟုတ်ဖုန်းတစ်လုံးအတွက်เนาะအာဖုန်းတစ်လုံးအတွက်ဒါအဲ့လိုမျိုးတွေနဲ့အတွက်နေဖို့လို့ပေါ့เนาะဒီလူသက်မှုတွေကိုကျူးလွန်လာတယ်အဲလည်းရဲဆယ်ရဲ့ရှိလာကြတယ်ပေါ့เนาะအမောင်သွင်းပြီးကျူးလွန်မယ်ဆိုတဲ့လူတွေကဒီအခြေအနေကိုတွက်သူတို့ကအခွင့်ကောင်းဖြစ်သွားတဲ့အနေအထားတစ်ခုရောက်သွားတာပေါ့เนาะအဲ့လိုနေရာမျိုးတွေမှာဆိုလို့ရှင်ဒါပြည်သူတွေအနေနဲ့ကိုဘလို့ခုကာကွယ်ကြမလဲအဲဘလို့လုံခြုံမှုကိုရယူကြမလဲပေါ့เนาะအခုဒီကျွန်တော်တို့အနေနဲ့ဒီဟိုအဲတချို့အရင်တော့ဆိုလို့ကျွန်တော်ပြစ်မှုကျွလွန်လာတယ်အများဆုံးဒီဒါအဲညပိုင်းနေမှာကျွလွန်ကြရတယ်ပေါ့နော်ဒါပေမဲ့အခုဟာဆိုလို့ရှိရင်ကျွန်တော်နေကင်းပိုင်းနေမှာအစကျွလွန်လာပြီနေကင်းကြောင်တော်ကြီးကိုကျွန်တော်ကျွလွန်လာတာတွေ့လာရတယ်အဲ့တော့ကျွန်တော်အနေနဲ့ဘလို့ကာကွယ်ကြမလဲအဲကိုဘလို့ကာကွယ်ကြမလဲတခုဖြစ်လာလို့ဆိုလို့ရှိရင်ရောကျွန်တော်အနေနဲ့ဘယ်ကိုတိုင်တန်းကြရမလဲဆိုတော့မျိုးတွေအစလူတွေရဲ့စိတ်ထဲမှာဒုရတွေဖြစ်လာပြီးရောဒီနေဖို့ထိုင်ဖို့အထိဟိုမလုံခြုံတော့တဲ့အထိပေါ့နော်နောက်ဆုံးအိမ်ကိုအိမ်ထဲမှာကိုနေနေတော့မှဘသူကဝင်လာပြီးတော့ကျွန်တော်တို့ဓမြတိုင်မလဲဆိုတာမျိုးတွေတွေးနေရတဲ့အနေအထားတစ်ခုထိတော့မှဒါဖြစ်လာတဲ့ပုံစံလို့ကျွန်တော်ပြောရမှာပေါ့ပြောတော့ပါဦးကိုတုတ်ကြီးရဲ့စက္ကဆာရဲ့လေစေတန်းဆာမီဘွဲတွေရှိလို့လမ်းကိုဖိုဘက်ဒီဘက်ပိတ်ထားတာနဲ့ဈေးကိုဒီတစ်ပတ်လုံးမနဲ့ပိုင်းသွားမရတော့ဘူးတော်ရဲ့လမ်းထဲမှာကလေကြောင်ကရှိနေတာကိုကြောက်တက်လိုက်တာလေသူတို့အပြင်မရှိဘူးဘဲနဲ့ကလေးလက်တဆုပ်စာဆာမီဘွဲဖြစ်နေတာကိုလုံကြုံရေးကတင်းကျပ်ပြိ
ဘသူမှအေးစိတ်မနေရဘူးကြားတယ်မလားစေလန်းစာမဝယ်ဖြေကြတာမနေ့ကမှ3သိန်းကျော်ရှိသေးတယ်ဒီနေ့ကတသိန်းကျော်ပဲဖြေတယ်တဲ့ကိုတူကြီးရဲ့ဒါအောင်လဲလေရှက်စရာဆိုတာဒင်းတို့သိမယ်မထင်ပါဘူးတော့လုံးကြီးတင်တော့တော့လေအဲ့လိုမျိုးရှက်ရမှာဆိုလို့စောစောစီစီစီလီယံလုထားတာကျောက်စီယံမှာလုတော့ကဆိုရင်လေစေလန်းစာမဝယ်ဆိုတာတိတ်တိတ်တို့ပဲစိတ်ရောလူရောပင်မန်းသလားမမေ့နဲ့အခုများတော့လေတမျိုးနယ်လုံးမှကြောင်လေးနှစ်ကြောင်မှပဲဖြေကြတာជីနေဖို့ဖို့တော်ရဲ့အမေဆယ်တန်းဆာမျိုးပဲရှိလို့တဲ့မိကတော့နည်းနည်းမှန်တယ်တော့မှန်တယ်ဆိုတာလေမှန်မှန်ပြတ်တာကိုပြောတာနော်ဟာပြီးရင်တော့လေမှန်မှန်တော့ပြတ်တော့မှာမဟုတ်ဘူးပြတ်ချင်တယ်လို့ပြတ်ဖြတ်ချင်တယ်လို့ဖြတ်တာနဲ့ကြုံရပြီးသားမှတ်တော့ဒါနဲ့လေတော်ကြပြီလားကိုတို့ကြည့်မာလာအဖွဲရီကလေကွတ်ကီတဲ့စေးကြောက်ထည့်အောင်နဲ့ကလေးနှစ်ယောက်ကိုဖမ်းလိုက်တယ်တဲ့တော်ရဲ့ဥပဒေနဲ့မညီလို့ဖမ်းနေပြောရင်ကျုပ်ကလက်ခံမသေးရဲ့တော့အခုတော့ကလေးနှစ်ယောက်ကိုဖမ်းပြီးတော့စကက်ကြီးစကက်ကျယ်တွေပြောပြအောင်ပြောလိုက်သေးတယ်အနာဂတ်ကျယ်ပွင့်လူငယ်တွေចောင်းသားတွေရဲ့ဘဝကိုရည်ရွယ်ချက်ရှိရှိဖျက်ဆီးလို့အမျိုးသားရေးတာဝန်တရအရာအနေနဲ့ဖမ်းလာတယ်တော့ဟာဖြစ်မှဖြစ်ရလေဒင်းတို့ကြတော့လေစိတ်ကြွမှုရစေတွေကိုရောင်းချင်တိုင်းရောင်းဖြန့်ချင်တိုင်းဖြန့်နေပြီးတော့များစစ်တိုင်းရဲရဲခရိုနီရဲပေါင်းပြီးတော့လေစိတ်ကြွစီရီလူငယ်တွေချားမှာဖြတ်နေတာအားလုံးသိတယ်ကျုပ်နိုင်ငံရေးတွေပြောချင်မှာကိုတုတ်ကြည့်ရဲ့ဟာကြီးကြီးကျယ်ကျယ်နဲ့လူငယ်တွေဘာတွေဒင်းတို့ပါစက်ကပြောထွက်တယ်အမရဲ့တော့အဲ့လူငယ်တွေကလေဒင်းတို့ကိုလေကြိတ်လို့ကြောက်လို့မုန်းလဲမုန်းဖြစ်နေတာကိုမသိတာမှတ်လို့တော့ဟွန်းဒင်းလူငယ်တွေကိုမနိုင်လို့တမင်မူးရဲကြေးကြုံဖြစ်အောင်လုပ်နေတာကိုတုတ်ကြည့်ရဲ့မနိုင်လို့လေစစ်အသုံးစရိတ်တွေကိုမတရားတိုးမြင်နေရမှတွေ့ဘူးလားဝင်ကြီးဌာနတွေအသုံးစရိတ်တွေတောင်မှပဲရှော့ချနေရတာအကုန်လုံးလေစစ်တပ်အတွက်ပုံအော်ပြီးတုံးနေတာပြည်သူတွေကိုတတ်ဖို့လေကိုတုတ်ကြီးရဲ့အမလီကိုတုတ်ကြီးတော်သိပြီလားအင်ဒိုနီးရှားနိုင်ငံကတကွက်ပြလိုက်ပြီနော် BBC မှာလေခရစ်စတိုဖာဂန်နန်ကြီးပြောသွားတာအားရစရာကြီးပါတော့အင်ဒိုနီးရှားနိုင်ငံကလေလူခွေကြီးခုံရုံးကိုနိုင်ငံတကာကပြစ်မှုကျွလွန်သူတွေပေါ်မှာစီရင်ဖို့တဲ့ဥပဒေပြင်ဆင်လုပ်နေပြီးတဲ့တော်ရဲ့အဲ့လိုမျိုးလေဥပဒေပြင်ဆင်ပြီးတော့မလာတော့တိုက်ပြေးပေါက်တာရှာထားတော့ပဲခရစ်စတိုဖာဂန်နန်ကြီးကပြောသွားတာများအားရစရာကောင်းလိုက်တာဆိုတာအဲ့ခုံရုံးကနေမလာတော့တိုက်ကိုနိုင်ငံတကာဖမ်းဝရမ်းထုတ်လို့ရတယ်တဲ့သူတို့ကိုဖမ်းဖို့တခြားနိုင်ငံတစ်ခုကိုလည်းအကူအညီတောင်းလို့ရတယ်တဲ့ကိုတုတ်ကြီးရဲ့ဘလောက်တောင်အားရဖို့ကောင်းလဲဥပဒေရတဆင့်ကျင်သွားရတာဆိုပေမဲ့တကယ်ဖြစ်မြောက်သွားရင်ကစောက်ရကျိုးနဲ့မှလို့လေပြောသွားသေးတယ်တော့ကျုပ်ကတော့လေအဲ့ဒီဥပဒေမြန်မြန်ပြင်ဖြစ်ပါစေပဲဆွတ်တောင်းနေအာဆီယံအနေနဲ့မဟုတ်ဖ ೇನೆ အင်ဒိုနီးရှားနိုင်ငံအနေနဲ့မြန်မာပြည်သူတွေကိုကူညီတာတကယ်ပဲကျေးဇူးတင်စရာပါကိုတုတ်ကြီးရဲ့ဒါကမဖြစ်လာဘူးလို့လည်းမပြောနိုင်ဘူးလေကိုတုတ်ကြီးရဲ့အရင်အရင်တခြားနိုင်ငံတွေမှာအဲ့လိုလူအခွင့်အရေးချိုးဖောက်တဲ့သူတွေကိုလုတ်ခဲ့တဲ့ဥပဒေကလည်းရှိတယ်နော်အဲ့လိုဖြစ်လာရင်အမေရိကန်ကလည်းတနည်းနဲ့တနည်းအမအလောက်ကိုဖမ်းဖို့အတွက်ကူညီမှလည်းတိတ်ကြတယ်။စင်သွားရင်လမ်းဖြစ်တယ်လို့ဆိုတယ်လို့ပေါ့အမေရိကန်ကရင်ဒင်းတော့ဘာခံနိုင်မှာလဲ။ပြောရတာလေအာ6အိမ်လဲရောက်ပြီဆိုတော့ရတ်ဒုက္ခနေရတော်တော်ပြင်းလာပြီဆိုတော့တော်လဲအစားတော်လေးလျှော့ပြီးတော့အပူမရှက်စေနဲ့ဩ။ကျွန်နိုင်ငံရေးတွေမပြောချင်ဘူးနော်ကိုတုတ်ကြီး။အခုဆက်လက်ပြီးတော့ဗီယက်နမ်ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေရဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ကြမှာပါရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းဗီယက်နမ်ရဲ့မတ်လ12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီစီစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့ဖကတ်မှာ KIA နဲ့ PDF အဖွဲ့ဝင်4ယောက်အရက်သား5ယောက်တို့ကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်။တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်အတွင်းမှာမတ်လ10ရက်နေ့ကစစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်ကလူမျိုးစုငယ်နိုင်ငံရေးပါတီ2ပါတီမှတ်ပုံတင်လျှောက်ထားမှလားမုံပြင်းနဲ့မှာပဲစည်းတွေဘာလို့ထိုးတက်သွားတာလဲဆိုတာနဲ့မြစ်ကြီးနာအနီးကအခိုင်ပုံတောင်ပေါ်မှာဆယ်ရက်ကြာအောင်တော်မီလောင်နေတဲ့အပေါ်
ဒေသခံလူထုကဘာတွေကိုစိုးရိမ်နေကြတယ်လဲဆိုတာတွေကိုတင်ဆက်သွားမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမုန်းကနေတင်ဆက်သွားမှာပါကချင်မြင်းနယ်ဖားကမြို့နယ်ဖားပြင်ကျေးမှာကချင်လူလာရေးတပ်မတော် KIA PDF ပူးပေါင်းတပ်ဖွဲ့ဝင်၄ဦးနဲ့အရက်သားပြည်သူ၅ဦးစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးသွားပါတယ်မတ်လ၁၇ရက်နေ့နဲ့ပိုင်း၁၇ရက်ခန့်အချိန်ဖားပြင်ကျေးရွာရှိရိုးရရင်ကျေးမှုရုံးမှာအစီဝေးပြုလုပ်နေစဉ်စစ်ကောင်စီတပ်ကလာရောက်ဖမ်းဆီးထားတာဖြစ်ပါတယ်စစ်ကောင်စီတပ်ရင်အား၃၀ဝန်းကျင်ခန့်ဟာဖားပြင်ကျေးရွာတွင်ရှိရိုးရရင်ကျေးမှုရုံးကိုအိမ်စီးကားနဲ့ရောက်ရှိလာပြီးတနက်ပစ်ဖောက်ဝင်ရောက်ဖမ်းဆီးထားတာလို့ဒေသခံတွေက KNG ကိုပြောပါတယ်တပ်ပြင်ရိုးရရင်ကျေးမှုအိမ်ဝင်းထဲရှိ Lens Cruiser ကားအဖြူတစ်စီးခရကအနေရောင်ကားတစ်စီးအပါဝင် wish အဖြူကားတစ်စီးကိုလည်းတင်းညွတ်သွားတဲ့အပြင်ပတ်သက်ဆက်နွယ်တယ်လို့ယူဆခံရတဲ့နေအိမ်တွေကိုလည်းစစ်ကောင်စီတပ်ကဝင်ရောက်စစ်ဆေးနေတယ်လို့ဒေသခံတွေကပြောပါတယ်ဆဲအုပ်ချုပ်ရေးကြေညာထားတဲ့တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ကန်းတူကျေးရွာအနီးမှာမတ်လ10ရက်နေ့မနက်ပိုင်းကစစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခိုက်ခံခဲ့ရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်သေဆုံးခဲ့တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့ကတန်လွင် time ကိုပြောပါရတယ်။အဲ့ဒီနေ့မနက်10နာရီလောက်မှာမြိတ်ဘက်ကနေတနင်္သာရီမြို့ဘက်ကိုမောင်းနှင်လာတဲ့တပ်အင်အား60ကျော်ပါစစ်ကောင်စီရင်တန်းကိုမြိတ်ခရိုင်တပ်ရင်းနဲ့မြိတ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတနင်္သာရီပကဖနဲ့ကျွန်းစုပကဖအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါရယ်ဂရနီတမ်တော့ KA ရဲ့တပ်ရင်း3တပ်စခန်းတစ်ခုကိုတင်ပိုက်ဖို့ကြိုးပမ်းလာတဲ့စစ်ကောင်စီနဲ့ KA တို့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်ကပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဂရနီပြည်ဆိုရပြည်ထရေးဝန်ကြီးဌာနဝန်ကြီးခူးညေးရကပြောပါတယ်မတ်လ17ရက်နေ့မနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဂရနီတမ်တော့ KA တပ်ရင်း3တပ်စခန်းတစ်ခုကိုစစ်ကောင်စီရဲ့ခမရ330တပ်ခမရ334တပ်နဲ့ခမရ519တပ်တို့ကနေပူးပေါင်းပြီးလက်နက်ကြီးတွေနဲ့လမ်းပစ်တာတွေတပ်စခန်းသိမ်းဖို့ကြိုတက်တိုက်ခိုက်တာတွေအချိန်ချင်းကြိုးပမ်းခဲ့ပေမဲ့စခန်းမသိမ်းနိုင်ပေမနေ့ကညနေ6နာရီချိန်မှာတပ်ပြန်ဆုတ်သွားတာပါစစ်ကောင်စီတပ်ဖွဲ့ဝင်ကြိုးစားတိုက်ခိုက်ခဲ့တဲ့အဲ့ဒီတပ်စခန်းဟာထိုင်းကရင်နယ်စနေချမှတ်တိုင်အမှတ်၈နဲ့အမှတ်၉ကြားမှာရှိပြီး2023ခုနှစ်တွင်ပထမဆုံးတိုက်ခိုက်ခံရတာဖြစ်ပါတယ်အနေချီကြအောင်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့စစ်ကောင်စီတပ်နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA တို့ရှမ်းပြည်နယ်မြောက်ပိုင်းမိုင်းရဲမျိုးနယ်ထဲမှာနှစ်နိုင်နီးပါထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မတ်လ17ရက်နေ့မွန်လွယ်တနားရီအချိန်လောက်ကစပြီးမိုင်းရဲမျိုးအမှတ်၁ရပ်ကွက်အနောက်ဘက်မှာရှိတဲ့နာဆန်းကျေးရွာနဲ့နာယန်းကျေးရွာကြားကခိုလောင်းတရားအနီးမှာစစ်ကောင်စီတပ်ဖွဲ့နဲ့ SSPP SSA တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲနေရာဟာမိုင်းရဲမျိုးနဲ့တမိုင်လောက်ပဲဝေးတာဖြစ်ပါတယ်။တနအီကျော်ကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးနှစ်ဖက်တပ်တွေစစ်အင်အားဖြစ်တင်းကူညီပစ်ခတ်တိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဘက်ကတက်ဆုတ်သွားတယ်လို့ဒေသခံမျိုးသားတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်။ထိတွေ့တိုက်ပွဲငြိမ်သွားပြီးနောက်ညနေ9နာရီဝန်းကျင်အချိန်လောက်မှာတော့စစ်ကောင်စီတပ်ကကားတစ်စီးနဲ့ခိုလောင်းအနီးပတ်ဝန်းကျင်မှာရှိတဲ့ဈေးဆိုင်တွေအိမ်တွေခရီးသွားတွေကိုညနေ6နာရီကျော်အထိစစ်ဆေးပြီးအဲ့ဒီနောက်ပိုင်းခိုလောင်းတရားပေါ်ဖြတ်တန်းသွာလာခွင့်ကိုလည်းဒီကနေ့မနက်ပိုင်းအထိပိတ်ထားတယ်လို့ဒေသခံတွေကပြောပါတယ်တိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကထုတ်ပြန်ပြောဆိုတာမျိုးမရှိသေးသလိုရှမ်းပြည်တပ်မတော် SSPP SSA ပြောရေးဆိုခွင့်ရှိသူကိုလည်းအကြိမ်ကြိမ်ဆက်သွယ်ဖို့ကြိုးပမ်းနေပေမဲ့လည်းအဆက်အသွယ်မရသေးပါဘူးစစ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဒုတိယဗိုလ်ချုပ်ကြီးရာပြည်ဦးဆောင်နဲ့ NSPNC နဲ့ SSPP SSA တပ်ဖွဲ့တို့နေပြည်တော်မှာငင်းချမ်းရေးလုပ်ငန်းစဉ်ဆွေးနွေးဆောင်ရွက်မှုနှစ်ကြိမ်ထပ်မံဆွေးနွေးခဲ့ပါတယ်ရှင်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်မျိုးနွယ်စုဝင်ပါတီနှစ်ပါတီကစစ်ကောင်စီအပြုလုပ်မဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ရေးအတွက်ပါတီမတ်ပုံတင်မယ်လို့ဆိုပါတယ်ဘယ်ပါတီတွေကဘယ်အဆင့်ထိရှင်ပြိုင်ကြမှာလဲဆိုတာကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးတင်ဆက်ထားပါတယ်ရခိုင်ပြည်နယ်ကရခိုင်မျိုးနွယ်စုဝင်ပါတီနှစ်ခုဖြစ်တဲ့မြို့တိုင်းရင်းသားပါတီနဲ့ခမည်းအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီတို့ဟာစစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲအတွက်မှတ်ကိုတင်မှာဖြစ်တယ်လို့သိရပါဗျ
မြူတိုင်ရင်သားပါတီဟာလက်ရှိမှာပါတီဝင်ဦးရေ24ဦးနဲ့မှတ်ပုံတင်မှုရထားပြီးမိမိတို့လူမျိုးရဲ့အခက်အခဲတွေအတွက်ပါတီမှတ်ပုံတင်ရခြင်းဖြစ်တယ်လို့ပါတီတာဝန်ရှိသူတို့ကပြောပါတယ်။အဲမှတ်ပုံတောင်ဖို့ဆိုကျွန်တော်တို့လည်းခြောက်တော့ခါကျွန်တော်တို့ကလူနည်းစုအဖွဲ့လည်းဖြစ်တယ်။လူမှုရေးအဖွဲ့စာပေရင်ချင်းမှုအဖွဲ့တွေကလည်းကျွန်တော်တို့မှာခိုင်ခိုင်မာမာမရှိဘူး။လူနည်းစုကိစ္စနဲ့ပတ်သက်ပြီးတော့ပြောရေးဆိုခွင့်တွေမရှိဘူး။ဖွဲ့စည်းတစ်ခုခိုင်ခိုင်မာမာရှိမှသာနိုင်ငံတော်ကအခါအားလုံးစာဖိတ်ကြားပြီးတော့ကိုရုလူမျိုးတွေနဲ့ပတ်သက်တာတွေကိုပြောရေးဆိုခွင့်ရှိလာမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပါတီမှပုံတင်ရခြင်းဖြစ်ပါတယ်။မြို့နယ်ခမေလူမျိုးစုနှစ်စုအကြားလူမျိုးရေးပြဿနာတွေကိုဖြေရှင်းနိုင်ဖို့နဲ့စစ်ကောင်စီကအသေးပြထမ်းလိုက်တဲ့ပါတီမှပုံတင်ဥပဒေအရပါတီဖြတ်သိမ်းခံရမှာကိုစိုးရင်လို့အခုလိုမှတ်ပုံတင်ရတာဖြစ်တယ်လို့လည်းပြောပါတယ်။ခမည်းမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကလည်းပါတီဖြတ်သိမ်းခံရမှာစိုးရင်တယ်လို့ခမည်းမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဥက္ကဋ္ဌဦးစိန်လာကျော်ကပြောဆိုပါရယ်။နောက်ထပ်ရခိုင်မျိုးနွယ်စုဝင်ပါတီတစ်ခုဖြစ်တဲ့ကမန်အမျိုးသားတိုးတက်ရေးပါတီကလည်းမိမိတို့လူမျိုးရဲ့သဘောထားအမြင်တွေကိုစောင့်ကြည့်နေစေဖြစ်ပြီးဆုံးဖြတ်ချက်မရှာရသေးဘူးလို့ပါတီပြောရေးဆိုခွင့်ရှိသူဦးကျော်ညင်းကပြောဆိုပါရယ်။ဆုံးဖြတ်ချက်မရှာသေးဘူး။ဆုံးဖြတ်ချက်မရှာသေးဘူး။ဒါလားကောင်လေးတော့မှဆုံးဖြတ်ချက်မချရသေးဘူးနောက်ဆုံးတားခဲ့မရောက်ခင်ရပိုင်းလိုမှာတော့ဆုံးဖြတ်ချက်ချမှာပါအခုကတော့ပြည်သူတွေရဲ့အတန်တွေကိုလည်းနားထောင်နေကြပါတယ်ရခိုင်မှာလူသိညားတဲ့ပါတီကြီး၃ခုရှိပြီးရခိုင်မျိုးသားပါတီ ANP ကပါတီမှပုံတင်ရေးကိစ္စကိုပါတီအတွင်းဆွေးနွေးနေကြဆဲဖြစ်တယ်လို့သိရပါတယ်ဒေါက်တာအေးမောင်ဦးဆောင်တဲ့ရခိုင်ဦးဆောင်ပါတီ AFP ကစစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲဝင်ရောက်ရှင်းပြဖို့မှတ်ပုံတင်ထားတာဖြစ်ပါတယ်။နောက်ထပ်ပါတီတစ်ခုဖြစ်တဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ် ELD ကတော့စစ်ကောင်စီရဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်းပြမှာမဟုတ်ဘူးလို့ပါတီတာဝန်ရှိသူတွေကပြောထားပါတယ်။မိုးပြင်းနယ်ထဲမှာတော့အခုနှစ်ပဲထွက်ရာသီမှာပြည်တွင်းပဲဝယ်လို့တူလောင်သူတွေများလာတဲ့အတွက်ဆယ်နှစ်အတွင်းပဲစည်းစံချိန်တင်အမြင့်ဆုံးဈေးအထိရောက်ရှိလာတယ်လို့ပဲလုပ်ငန်းရှင်တွေကတန်လွင်ထိုင်းမှုပြောပါတယ်။အသေးစိတ်ကိုတော့မင်းဟန်တလမုံကတင်ဆက်ပေးပါမယ်ရှင်ပြည်တွင်းပဲမျိုးစုံဈေးနှုန်းဟာနှစ်ဆန်းပိုင်းကစပြီးတရွတ်ရွတ်မြင့်တက်လာရာကနေလက်ရှိမှာတော့စံချိန်တင်ဈေးနှုန်းအထိရောက်လာခဲ့တယ်လို့အဲ့ဒီအထက်မှာပဲဒီစိန်ရွှေဝါတည်င်းကို7,000-8,000အထိဈေးနှုန်းမြင့်တက်လာတာဖြစ်ပါတယ်တခြားပဲအမျိုးအစားတွေထဲမှာမပဲတည်င်းကို7,600ကျော်ပဲလုံးဖြူတည်င်းကို7,400ဘိုကိတ်တည်င်းကို7,400ပဲပုတ်တည်င်းကို7,600အထိစံချိန်တင်ဈေးနှုန်းမြင့်တက်နေတာပါပဲလုပ်ငန်းရှင်တအူးကတော့ပဲစင်းတုံးဟာပဲကုန်တယ်တွေမဟုတ်ပဲပဲဝယ်ယူတူလွန်သူတွေများပြလာတာကြောင့်ဆယ်စုနှစ်အတွင်းအပြင်းဆုံးစင်းတုံးကိုရောက်ရှိလာတာဖြစ်တယ်လို့ပြောပါတယ်ပဲစစ်ပတ်ချီနေရတော့ဘယ်လိုပြောရမလဲဆိုတော့တချို့ကြတော့ပဲမလိုင်းနေရတဲ့ပတ်သက်ဒီမတ်ပဲနဲ့ပဲစင်းကုန်းတို့ဘာလို့ကြတော့လက်ရှိပန်းမငွေမထားခြင်းတဲ့လူတွေပေါ့ဈေးကွက်ကတော့ဟိုဘက်ဈေးကွက်ကတော့ကိုက်လာတယ်လို့မဟုတ်အဲတချို့ကလည်းဘယ်လိုပြောရမလဲလက်ထဲမှာငွေမထားခြင်းတော့ဘာမှလည်းငွေမထားခြင်းတော့ကျွန်တော်တို့ player တွေပေါ့ကျွန်တော်တို့ပေးကုန်ကြေတော့မဟုတ်ဘူးကြားထဲမှာတောင်လက်တွေလို့ခေါ်တာပေါ့ player တွေပေါ့ player တွေကဝင်ကစားတာလေအဲ့လိုမျိုးပေါ့အဲ့ဒါဝင်ထောက်နေတဲ့ဈေးတွေကဖြစ်တင်ဖြစ်တိုက်တဲ့ဈေးတွေမဟုတ်ဘူးနဲ့အပေါ်တက်လာတာပေါ့ဒီတွင်းရဲ့ဝယ်လိုအားတွေပေါ့ဒီဝယ်လိုအားတွေကအတူရောင်းနေကျွန်တော်တို့ကဟိုတို့က final user မဟုတ်ဘူးလေသုံးသွဲတဲ့လူမဟုတ်ဘူးလေအမေသူတို့ကဒါကိုကြားကန်နေနဲ့အများရမှုပြန်ရောင်းတာဟာပေါ့အဲ့လိုမျိုးပေါ့နော်ရမယ်မရမယ်ဆိုတာလည်းမကျိန်းသေးဘူးအဲ့ဒါဒီကြောင့်မို့ဈေးကတက်ဒီ10နှစ်ကျော်မှပဲစီအမြင့်ဆုံးလို့ပြောလို့ရတာပေါ့ပဲဝယ်ယူသူလုံသူတွေများနေတာကြောင့်ဈေးကွက်အတွင်းပြည်ပကပေးတဲ့ပဲစင်းတုံးနဲ့ဒန်းတူဝယ်ယူမှုတွေရှိနေတဲ့အတွက်ဝယ်လိုအားမြင့်တက်လာတာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့ပဲဆိုင်တောင်သူတွေကတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်စိုက်ပျိုးရေးသုံးသွင်းအားစုကုန်ပစ္စည်းတွေနဲ့အထွေထွေကုန်ကြမ်းစစ်ကြီးမြင့်နေတာရာဒီဥတုကြောင့်ပဲထွက်တော့နေပါခဲ့တဲ့အတွက်အကျိုးမြတ်မရှိကြဘူးလို့ဆိုကြပါတယ်။မွန်ပြည်နယ်မှာတော့မပဲပဲဒီစိန်ပဲပုံနဲ့ပဲဒီစိန်ရွှေဘာတို့ကိုအဓိကစိုက်ပျိုးနေတာဖြစ်ပြီးနှစ်စဉ်ပဲမျိုးစုံတန်ချိန် 2,000 ကျော်ထွက်ရှိနေတာပါ။ထွက်ရှိလာတဲ့ပဲမျိုးစုံတွေကိုပြည်ပနိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့တရုတ်နိုင်ငံတွေကိုအဓိကတင်ပို့နေရတာဖြစ်ပြီးထိုင်း၊စင်ကာပူ၊နီပေါနဲ့ပါကစ္စတန်နိုင်ငံတွေကလည်းပဲအမျိုးအစားပေါ်မူတည်ကတင်ပို့တာတွေရှိနေတယ်လို့သိရပါတယ်။ကျနားမြို့နယ်အတွင်းမှာရှိတဲ့အမျိုးသားဦးရင်အဖြစ်သတ်မှတ်ထားတဲ့အခိုင်ဘုံတောင်ပေါ်မှာဆယ်ရက်ကျော်အကြာတော်မီလောင်နေတဲ့အတွက်အနီးမှာရှိတဲ့ကျင်းခရံချောင်းရီခန်းချောက်သွားမှာကိုအနီးနားမှာရှိတဲ့ရွာတွေကဒေသခံတွေစိုးရိမ်နေကြပါတယ်အသေးစိတ်အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးပါမယ်ရှင်မတ်လ3ကစတင်ပြီးဒီနေ့အချိန်ထိ
အင်ခိုင်မုံတောင်ပေါ်မှာတော်မီဆက်လောင်နေသေးတယ်လို့ချင်းခရန်ချောင်းကြီးကိုအဓိကအားထားရတဲ့အောင်မြင်သာကြီးရွာကဒေသခံအမျိုးသမီးတယောက်ကခုလိုပြောပါဗျ။အဲ့ဒီကျမတို့ကဒီချင်းခန်းချောင်းကိုတောက်နေတယ်ပေါ့နော်ကျမတို့ရေတောင်မြစ်ဖြစ်တယ်အဲ့ဒီတောင်ဖက်မှာရှင်တောင်မြစ်ဖြစ်တယ်ဒီကြောင့်မို့ချင်းခန်းချောင်းကခန်းသွိုင်းရင်ကျမတို့ရေပေါ့နော်ရေခန်းမယ်ပေါ့လေတောတောင်တဘာဝဒီခန်းချောက်သွိုင်းရင်တကယ်ဒီမရှိဘူးဆိုရင်ရေခန်းချောက်ပါမယ်အဲ့ဒါကလည်းကျမတို့ပတ်ဝန်းကျင်အတွက်ပေါ့နော်ကြီးခိုင်နိုင်တယ်ပေါ့လေရေဆိုတာဒီကရေဆိုဟိုမြစ်ချင်းသားကြီးယူရတယ်ကျမတို့လူသားတွေအတွက်ပေါ့နော်တောက်သုံးကြီးဟာရေကြီးရပေါ့လေတော်မီဆက်လောင်နေတဲ့အတွက်လက်ရှိအချိန်ထိနေရညပါအီခိုင်မုံတော်မော်ကဝါမီတွေပောက်ကွဲတဲ့အတန်တွေကိုအတော်ကြဲကြဲကြားနေရတယ်လို့ဒေသခံတွေကပြောပါတယ်ချိန်ခရန်ချောင်းကတော့လက်ရှိတော်မီလောင်နေတဲ့အီခိုင်မုံတော်မော်ကနေစီစဉ်ပြီးကျင်းခရန်ကျေးရွာကိုဖြတ်ကာအေရီမြစ်ထဲကိုစီးဝင်တဲ့ချောင်းကြီးဖြစ်ပါတယ်။ဒါအပြင်ကျင်းခရန်အောင်မြင်သာလုံကာဆုအပြင်အနီးနားမှာရှိတဲ့တခြားကျေးရွာတွေထဲကလူဦးရေ 3,000 နီးပါးလောက်အတွက်အဓိကတောက်သုံးရေရေထွက်တစ်ခုဖြစ်တာကြောင့်အလွန်ရေးပါတဲ့ချောင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စင်ကငရံကောဒီကဒါရှိရတယ်အောင်မြင်တာတင်းထင်းကိုကြောရမယ်ဆိုရင်တော့ဒီရေယူတဲ့နေရာအောင်မြင်တာတရွာလုံးလူရေ 3,000 နီးပါးလောက်ရှိတဲ့ရွာပေါ့နော်ဆိုတော့အင်ဂျင်နဲ့ဆိုရင်အင်ဂျင်က400နီးပါးလောက်ရှိတဲ့နေရာကိုဒီရေပဲပေးတာပေါ့နော်အခုတော့အောင်မြင်တာပဲမကတော့ဒီလုံကာစုရွာကိုလည်းဒီကရေပဲပေးတယ်မြစ်ကြီးနားအထည်ကိုဒီကျင်းခရန်ချောင်းရေရပဲအဓိကပေးတာလေဆိုတော့ကျမတို့ဒီမြစ်ကြီးနားမြို့နယ်ထဲမှာရှိတဲ့ပြည်သူတွေအားလုံးအတွက်တော့ဒီရေကအရန်အရေးကြီးတယ်။ဟိုဒီလိုမျိုးဆက်ပြီးတော့တောမီလောင်နေမယ်ဆိုလို့ရှိရင်အခုတောင်မှရေကတော်တော်ခန်းချောက်နေပြီလေ။ဆိုတော့ဒီထက်ပိုပြီးခန်းချောက်ဖို့ပဲရှိမယ်လို့ထင်တယ်။ဒါအပြင်ကျင်းခရန်ချောင်းပေးတစ်လျှောက်ပန်းပြစ်ခန်းသာပုံစံမျိုးလုပ်ပြီးဈေးရောင်းကြတဲ့မြေဆုံစီမံကိန်းကြောင့်ပြောင်းရွှေ့လာကြရတဲ့အောင်မြင်သာကြေးရွာသားတွေဟာချောင်းရည်ခန်းချောက်လာကလာရောက်လည်ပတ်သူတွေမရှိတော့ဘဲသူတို့ရဲ့စီးပွားရေးထိခိုက်မှာကိုလည်းစိုးရိမ်နေကြပါဗါးဈေးဆိုင်တဲတွေမီးလောင်ကျွမ်းကုန်မှာကိုလည်းစိုးရိမ်နေကြပါဗါးနောက်တစ်ခုကတော့ဒီဒေတာခံတွေကဒေတာခံပြောင်းရွှေ့ခံမှနေတဲ့ဒေတာခံတွေကဒီမှာလုတ်ကင်စားတောက်ဖို့ခက်တယ်အဲဒါကြောင့်မို့အဲ့ဒီကျင်းခန်းချောင်းမှာဈေးရောင်းပြီးတော့နော်အပန်းကိစ္စကန်လေးလုတ်ပြီးတော့အဲ့မှာဈေးကျန်ခံချောင်းနာမှာဈေးဆိုင်တဲတွေပေါ့ဝါနဲ့တကယ်နေပဲလုတ်ထားတယ်ပေါ့လေအဲ့ဒီမှာအဲ့ဒီတဲတွေမြေလောင်ဖို့လဲစိုးရင်ရတာပေါ့နေ့စဉ်နေရသည့်ရောက်ချိန်မှာရွာသားတွေဟာတောင်မကိုတက်ပြီးတော့တက်ကယ်ရိတ်တာတစ်တော်ကထွက်တဲ့ဝါနဲ့တခြားသဘာဝတစ်တော်ထွက်စားသုံးမြင်တွေတစ်တီတဥတစ်ဖူးစင်းမြင့်တွေကိုရှာဖွေကြပြီးမဲ့လက်ရှိမှာတော့တော်မီလောင်နေတဲ့အတွက်ရွာသားတွေဟာအင်ခိုင်ဘုံတောင်ပေါ်ကိုသွားလို့မရဘူးလို့ဆိုပါတယ်။အနီးနားကရွာသားတွေကအင်ခိုင်ဘုံတောင်ပေါ်နဲ့တောင်နီးပတ်လည်မှာတောင်ရခုတ်စိုက်ပျိုးတာတချို့ကနှစ်ရှိပင်တွေစိုက်ပျိုးထားကြပေမဲ့အခုလိုတော်မီလောင်နေတဲ့အတွက်တစ်ပင်တွေမကြံတော့ပဲအင်ခိုင်ဘုံတောင်ကတောင်ကရုံးပုံစံမျိုးဖြစ်လာနေတယ်လို့ဒေသခံတွေကပြောပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြန်စီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေစက်တွေမြင်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြန်စီမရေဒီယိုရဲ့ဒီကနေ့ညအတွက်စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပြီးကနေကင်ဝေးပြီးကိုစိန်နှပါကျမ်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တင်နေမယ့်မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာ7တက်တမခွန်တော့မဂါဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Family Page, 108 Page, မြစီမ YouTube Channel,
Newsima website podcast, application podcasts, Anchor podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။